ဒီကနေ့နော်မတ်လ30 2019စနေနေ့နော်စနေနေ့မနေ့မှာ Advanced Diploma in Electromechanical and Construction Engineering အဲ့ဒီသင်ရိုးရဲ့ ADMEC202 Engineering Practice ဆိုတဲ့နော်သင်ခန်းစာကိုဆက်ပြီးတော့သင်မှာဖြစ်ပါတယ်အဲ့ဒီဘာသာကိုဆက်ပြီးသင်မှာဖြစ်ပါတယ်အဲ့တော့ပထမဆုံးမသင်ခင်မှာဆိုရင်ဒီဟာနဲ့ပတ်သက်တဲ့ website ကဘာမှရှိလဲဆိုတာကိုပြရမယ်နော် website ကအခုသင်မဲ့သင်ခန်းစာတွေကဘယ်က download လုပ်ရမလဲဆိုရင် www.highlightcomputer.com/admec202support.htm နော်အခုမှပြောတဲ့အတိုင်းအတိအကျရိုက်သွင်းပါ ADMEC ကအခရာကြီး 202support.htm support ပါလဲ S ကအခရာကြီးပဲနော် www.highlightcomputer.com/admec202support.htm အဲ့ဒီ website ကိုဝင်လိုက်တဲ့အခါမှာဆိုရင် ADMEC202 engineering price ကို list ကိုတွေ့မယ်ကိုနေ့ကပထမဆုံးစတင်ခဲ့တဲ့ lecture ဗီဒီယို1ကိုတင်ခဲ့ပြီးပြီဒါဒီနေ့ lecture ဗီဒီယို2ဖြစ်တယ်ဟိုနေ့ကသင်္ကာလာ regulation တွေကြောင်းတင်တယ်ဒီ link ကနေပြီးတော့ regulation တွေကြောင်းနော်စီကံနီလန်းတွေကြောင်းက download လုပ်လို့ရတယ်ခုသင်မှာတော့ဗာလဲဆိုရင် drawing specification ဒီ drawing specification ဒီ link ကနေပြီးတော့မှလိုအပ်တဲ့နော်အခုသင်မဲ့မှတ်စုကို download လုပ်လို့ရတယ်နောက်ပြီးနောက် textbook တစ်ခုကတော့ workbook ဆိုတာရှိတယ်သူ့အောက်မှာအဲဒီ workbook မှာ E1 ကို7အဲဒီ work ကိုအဲ့နှစ်ခုကိုသင်မယ်သင်မဲ့အကြောင်းအရာပါလဲဆိုရင်နော် engineer ပုံဆွဲနဲ့ပတ်သက်တဲ့အကြောင်းအရာတွေအဲ့မှာ drawing နဲ့ပတ်သက်လို့နော် specification ဘယ်လိုသတ်မှတ်ချက်ကြီးစီကံချက်တွေရေးရမလဲဆိုတဲ့အချက်ကိုအဓိကထားပြီးတော့ပြောမှာဖြစ်တယ်။ဘာကြောင့်လဲဆိုတော့ engineer design ပုံဆွဲတွေမှာဆိုရင်ပုံဆွဲပြလိုက်တယ်ဆွဲပြပြီးတော့တကယ်လက်တွေ့တိစောက်မယ်နော် treatment တွေတိစောက်မယ်ဆိုရင်အဲ့မှာ design engineer ကနေပြီးတော့ဒီဟာနဲ့ပတ်သက်လို့သတ်မှတ်ချက်တွေရေးရမယ်နော်ဘယ်လိုပစ္စည်းမျိုးတွေသုံးတယ်ဘယ်လိုအနေအထားတွေသုံးမယ်ဘယ်လိုနော် reference တွေသုံးမယ်ဘယ်လိုစီကံနီလာတွေသုံးမယ်ဆိုတာကိုရေးရတယ်အဲ့ဒါကို specification လို့ခေါ်တယ်အဲ့ specification အကြောင်းကို design လုပ်တဲ့ engineer အတိအကျရေးပြီးတော့လိုက်နာပြီးဆောင်ရွက်တဲ့လူကလည်းအတိအကျလိုက်နာပြီးဆောင်ရွက်ပေးရမယ်ဒါမှသာလေ contract ကပြီးမြောက်တယ်လို့သတ်မှတ်တာဖြစ်တယ်အဲ့ specification နဲ့မကိုက်ညီဘူးဆိုရင်ဒါ contract ကမကိုက်ညီဘူးအဲ့ဒါဆိုရင်နော်အဲ့မှာပြဿနာတွေရှိတယ်တိဆောက်တဲ့လူရော design လုပ်တဲ့လူရော customer ရောဖြည့်ရှင်းရမယ့်ပြဿနာတွေရှိတယ်အဲ့တော့ specification အောင်တိကျလိုက်နာဖို့အတွက်ဆိုရင်ဒါကဘာလဲဆိုရင်အရေးကြီးတဲ့အချက်ဖြစ်တယ် specification ဆိုရင်ဒါ legal document လည်းဖြစ်တယ်ဒါကြောင့်ဒီမှာဆိုလို့ဒီနေ့သင်ခန်းစာမှာဆိုရင်နော်ဘယ်လို specification ကိုရေးရမယ်ဘယ်လိုအချက်လက်တွေလိုတယ်ဆိုတဲ့အကြောင်းကိုပြောမှာဖြစ်တယ်အဲ့တော့ဆက်စာရေးမှာဆိုရင်နော်စာရင်နော် download လုပ်ရမယ့် site ကဒီမှာပြောပြီးပြီ highlightcomputer.com/admec202support.htm အဲ့ရမှာတစ်ဆင့်နော်ဒီ link ကို download လုပ်ရမယ်နော်ဒီ link drawing specification ဒီ link ကို download လုပ်ဒါဒီနေ့ပြင်မဲ့ lecture တွေ့မယ်နောက်တစ်ခါနော် workbook ဆိုတာလည်း download လုပ်လိုက်ဒီနေ့ဒီမှာအဲ့နှစ်ခုကနေသင်မှာဖြစ်တယ်နောက်ရက်တွေမှာတော့ illumination တွေ emergency တွေဆက်ပြီးတော့သင်မှာဖြစ်တယ်အဲ့တော့ဒါနဲ့ပတ်သက်လို့စပြီးတော့ specification ကိုပြောမယ်ဆိုရင်တော့ဆွဲရှိရဲ့သင်ခန်းစာကိုစပြောမယ်အဲ့ workbook မှာ page 81နော်ဒီဟာနဲ့ဒီ workbook ကို download လုပ်လိုက်တယ်ဒီ workbook ကို download လုပ်နော်ဒီမှာအဲ့ရနေပြောတာဒီ down page စာမျက်နှာအမှတ်81 page 81မှာ specification ကိုကြောက်ကိုရှင်းပြနေတာဖြစ်တယ်အဲ့ specification ဆိုတာဘာလဲဆိုတော့ဒါလိုအပ်ချက်တွေကိုရှင်းရှင်းလင်းလင်းရေးရမယ်တိကျရေးရမယ်နော်စနစ်ကျအစီအစဉ်နဲ့ရေးရမှာဖြစ်တယ်အဲ့ဒီခါမှာရေးရတဲ့ခါမှာဆိုရင်လည်းပဲဒီဟာနဲ့ပတ်သက်လို့ဘယ်လိုပစ္စည်းမျိုးတွေဘယ်နေရာမှာအသုံးပြုရမလဲနော်အဲ့ဒါနဲ့ပတ်သက်လို့တင်တာဆွဲတူလို့နဲ့ပတ်သက်လို့လိုအပ်တဲ့နော်တွက်ချက်မှုတွေပြုလုပ်နိုင်အောင်နော်ဘယ်လောက်ငွေကြေးကုန်ကြမယ်ဘယ်လောက်ပစ္စည်းကုန်ကြမယ်ဆိုတာနော်တွက်ချက်မှုတွေပြုလုပ်နိုင်အောင်နော်လုံလောက်တဲ့အချက်လက်တွေပါမှာဖြစ်တယ်နောက်တစ်ခါအဲ့ဒါနဲ့ပတ်သက်လို့ဘယ်လိုအရေးသွေးရှိရမယ်ဆိုပဲအချက်လက်ပါမှာဖြစ်တယ်နောက်တစ်ခါအဲ့ဒီလိုကို offer လုပ်လိုက်တဲ့ကိုလုပ်လိုက်တဲ့ပစ္စည်းတွေနော်လုပ်ငန်းတွေအားဆိုရင်လည်းပဲနော်တက်ဆိုင်ရာစစ်ဆေးမှုနီလာစဉ်အတိုင်းဟိုကိုက်ညီရမှာဖြစ်တယ်အဲ့ဒီမှာစမ်းသပ်မှုတွေအထောက်အထားတွေလည်းကိုက်ညီရမှာဖြစ်တယ်နောက်တစ်ခါအဲ့လိုဘယ်လိုနော်ဒီလုပ်ငန်းနဲ့ဒီပစ္စည်းမျိုးဒီလုပ်ငန်းမျိုးဘယ်လိုနည်းနဲ့လက်ခံနိုင်မလဲနော်အဲ့လိုစစ်ဆေးတဲ့အခါမှာလက်ခံနိုင်ဖို့အတွက်လိုအပ်တဲ့နော်စစ်ဆေးမှုတွေစမ်းသပ်မှုတွေနော်အထောက်အထားပြုမှုတွေလည်းပါမှာဖြစ်တယ်ဒါကဘာလို့ဆို specification ရဲ့လိုအပ်ချက်ဖြစ်တယ်တိကျမယ်
နော်ရှင်းရှင်းလင်းလင်းရှိရမယ်စနစ်ကျအစီအစဉ်တိုင်းဖြစ်ရမယ်နော်နောက်ကလိုအပ်တဲ့တွက်ချက်ဖို့ပြုလုပ်ဖို့အတွက် estimate လုပ်ဖို့အတွက်သင်လုံလောက်တဲ့အထောက်အထားတွေလည်းအချက်လက်တွေလည်းပါမှာဖြစ်တယ်ဘယ်လိုအရေးသွေးရှိရမလဲဆိုရင်ပါမှာဖြစ်တယ်သတ်မှတ်ထားတဲ့စံတတ်မှုတွေစစ်ဆေးမှုတွေနဲ့လည်းကိုက်ညီရမှာဖြစ်တယ်အဲ့လိုကိုက်ညီမှာဘယ်လိုစံတတ်မှုစစ်ဆေးမှုနဲ့နော်စံတတ်ပြီးတော့မှလက်ခံနိုင်မယ်ဆိုတဲ့အကြောင်းများလည်းပါမှာဖြစ်တယ်ဒါကဘာလဲဆိုရင်ဒီရေးသားမဲ့ specification မှာပါမဲ့အရေးကြီးတဲ့အချက်တွေဖြစ်တယ် The element of specification a specification should state the requirement clearly concisely logically this means that if you are writing the specification you need to clearly have to write and also that concisely and logically have to present the information in the meantime if you are doing any goods or services what the purpose to be utilized for so this is the four goods select that item will be used for so that those information must contain the enough information so that the tenderers to estimate the cost of the goods and service they will offer. This means that from the specification, the tenderer should have the enough information what to do, how to estimate, what will be the material requirements, total cost requirements. Those things must be able to do. In the meantime, those specifications must have the quality. Those quality must be required to be tested and evaluated against the certain standards and examination. So those appropriate and enough documentation should be accommodated with the specification. In the meantime, what goods and services can be accepted, what are not accepted, those should be clearly expressed for the specification. Therefore, the specification is important aspect. This is a legal document. All the engineering, construction, and the contract work depend on the based on the specification. The specification ကိုရေးတဲ့ခါဆိုအရေးကြီးတဲ့ချက်ဖြစ်တယ်။ engineer ဆိုင်ရာလုပ်ငန်းတွေတည်ဆောက်မှုလုပ်ငန်းတွေနော်ထုတ်လုပ်မှုလုပ်ငန်းတွေမှာဆိုရင် specification ကိုအဓိကထားပြီးတော့သုံးရမှာဖြစ်တယ်။ Now, specification မှာလည်းပဲဗာလဲဆိုရင်တက်ဆိုင်နဲ့နော်ဒီပစ္စည်းကိုဖြည့်ဆည်းပေးတဲ့လူတွေကုန်ကျန်းဖြည့်ဆည်းပေးတဲ့လူတွေနေရဆိုရင်နော်ဒီလိုအပ်တဲ့လုပ်ငန်းကိုသုံးဆွဲမဲ့လူနဲ့ပတ်သက်လို့နော်အခွင့်အရေးလည်းပေးဖို့လိုတယ်နော်အဲ့ကအခွင့်အရေးကိုညီညီမျှမျှလည်းပေးဖို့လိုတယ်နောက်တစ်ခုကအဲ့ဒီမှာဝယ်တဲ့လူနဲ့ရောင်းတဲ့လူကြားမှာအခြေခံသဘောတရားနော် contract ကိုလည်းဒါဖော်ဆောင်ပေးတာဖြစ်တယ်။ဘာကြောင့်မလို့ specification ကိုအခြေခံပြီးတော့မှနော် contract တွေလုပ်ရတာဖြစ်တယ်။အဲ့ဒီကမှလည်းအရေးကြီးတဲ့ချက်ကကိုလိုအပ်ချက်ကိုလည်းသိလိုတဲ့ပို့ပြီးတော့သိပြီးတော့ချဲ့ထွင်ပြီးတော့မလုပ်သင့်ဘူး။မဖြစ်နိုင်တာတွေလည်းမထည့်သင့်ဘူး။အဲ့ဒီ specification ရေးတဲ့ခါမှာဒီအထူးဖြင့်နော်အများပြည်သူရဲ့ပတ်စံကိုငွေကိုသုံးဆွဲတဲ့အချက်တွေဆိုရင်တော့နော် additional element ထပ်လိုတဲ့အချက်တွေပါတယ်။ဘာလဲဆိုရင်အဲ့ဒီမှာနော်ဒီအများပြည်သူနဲ့ပတ်သက်တဲ့ဒီ specification ကိုရေးတဲ့အခါမှာပထမဆုံးဒီ local နော်ဥပမာဒီတိုင်းပြည်ထဲမှာရှိတဲ့ contractor တွေနော်ပြည်တွင်းမှာရှိတဲ့ပစ္စည်းတွေကိုပထမဦးစားပေးရပေးလို့မှမရတော့မှပြည်ပ contract ကိုယူရမှာဖြစ်တယ်အဲ့လိုယူဖို့အတွက်ပြည်တွင်းမှာရှိတဲ့ပစ္စည်းတွေထုတ်လုပ်တဲ့လူတွေစီကနော်ဒီပစ္စည်းတွေကိုရယူဖို့လုပ်ငန်းတွေရယူဖို့အတွက်လုံလောက်တဲ့နော်အချက်အလက်တွေကိုလည်းပြည့်ပြည့်ဝပေးဖို့လိုတယ်အဲ့လိုမရတော့နော်အပြင်ကနေပြီးယူရမှာဖြစ်တယ်ဒီဟာပါဆိုရင်အများပြည်သူနဲ့ပတ်သက်တဲ့နော်ဒီ contract တွေ specification တွေနော် project တွေလုပ်တဲ့ခါမှာဆိုရင်ဒီပြည်တွင်းမှာရှိတဲ့လုပ်အားကိုနော်ပြည်တွင်းမှာရှိတဲ့ပစ္စည်းကိုသုံးဆွဲဖို့ဟာဆိုရင်ပထမအရေးကြီးတဲ့ချက်ဖြစ်တယ်အဲ့ဒါကိုလည်းပထမအခြေခံပြီးတော့ specification မှာရေးသားရမှာဖြစ်တယ် so this means that a specification that must provide the equal opportunity for the potential supplier to offer the good service which satisfies the needs of the user including alternative solution therefore when you are writing the specification alternative solution must be presented in the meantime a specification important aspect this is the fundamental contract between buyer and seller. Buyer and seller, they have to do this contract based on the specification. In this case, do not over-specify the requirement and do not put there any so impossible things in the specification is also important aspect. In some cases, some of the contracts are based on the public money and public funds. In this case, all the specification they must encourage the local supplier and the local goods and products and the contractors. Those are also important aspects. So it should be noted that specification involving the expenditure of the public money may have the additional elements. For example, the requirements for the locally manufactured goods or locally based contractor. ဒါမှ specification ရေးတဲ့ခါမှာဆိုရင် specification တင့်တော်တဲ့နော်အချက်လက်တွေပြည့်ပြည့်ဝပါမယ်ဖြည့်ဆည်းဖို့အတွက်လည်းလိုအပ်တဲ့အချက်တွေပါမယ်နောက်ကနော်အဲ့ specification ဆိုရင်ဒါ contract document ရဲ့အစိတ်တစ်ပိုင်းလည်းဖြစ်တယ်လိုလာတဲ့ပိုချက်ထွင်ပြောလည်းမထည့်ဖို့လိုတယ်နော်အများပြည်သူသုံးတဲ့နော်ငွေကြေးကိုအများပြည်သူငွေကြေးကိုသုံးတဲ့ project တွေမှာဆိုရင်ပြည်တွင်းမှာရှိတဲ့ပစ္စည်းတွေသုံးဆွဲဖို့ contract တွေသုံးဆွဲဖို့ကလည်းအရေးကြီးတဲ့အချက်ဖြစ်တယ်
specification တွေကအတိပယ်ရဆိုတော့ brand name တွေရှိတယ် brand name တွေဆိုရင်နော်အဲ့ brand name ကိုကြည့်လိုက်တာနဲ့ဒီပစ္စည်းကဒီ specification ဒီသတ်မှတ်ချက်နဲ့ကိုက်ညီတယ်နော်ဒီလိုဖြစ်အောင်အတွက် brand name တွေရှိတယ်အဲ့ဒီ brand name တွေကြတော့ဗာလဲဆိုတော့သူက legal document နော်တခြားသူရဲ့ brand name ကိုယူသုံးလို့မရဘူးသုံးရင်တရားစွဲခံမှာဖြစ်တယ်ဒါတွေကဆိုရင်ဒီ brand name ကပတ်သက်ဒီ brand name ကိုကြည့်လိုက်တာနဲ့နော်ဒီ brand name မှာဒီနော် perform တွေဒီ standard တွေပါဝင်နေဆိုတာ brand name ကအဓိကအချက်ဖြစ်တယ် so brand name means that this can specify the acceptable function and performance standard they have all these are comply with those standards therefore the brand name is an important aspect for the legal trace protection so brand name is we also have there's a specific performance standard and all the overseas brand product or local product they have to make described by the brand names so this is the brand name is branding ကပါလဲဆိုရင်နော် branding ကိုကြည့်လိုက်တာနဲ့သူ့မှာဆိုရင်တော့ဘယ်လိုအရေးချင်းတွေရှိတယ်ဆိုတာကိုအများပြည်သူသိအောင်ပြုလုပ်ထားခြင်းဖြစ်တယ်အဲ့တော့ specification ကိုရေးတဲ့အခါမှာဆိုရင်ပထမ3မျိုးရှိတယ်ပထမ A ကတော့ဗာလဲ functional specification အလုပ်လုပ်ဖို့အတွက်လိုအပ်တဲ့နော်ဒီသတ်မှတ်ချက်တွေအဲ့ specification မှာဗာလဲဆိုတော့ပထမဆုံးဘယ်လိုလုပ်ငန်းစဉ်ကိုလုပ်မလဲနော်ဘယ်လိုတာဝန်ဝတ္တရားတွေဟိုထားဆောင်မလဲအဲ့ဒီမှာဒီပစ္စည်းတွေကဘယ်လိုအနေထားနဲ့ရှိမလဲဒါဆိုပထမဖော်ပြရမယ်အဲ့ဒါကိုအသေးပဲသတ်မှတ်ဖော်ပြရမယ်ပြီးတော့မှနော်အဲ့ဒီပစ္စည်းတွေကနော်အကျန်းကြီးအမြင်ဘယ်လိုလုပ်နိုင်မလဲနော်ဒါကိုဖော်ပြရမယ်နောက်တစ်ခုကအဲ့ဒီနော်ဒီပစ္စည်းလုံဆောင်မှုတွေပတ်သက်လို့ဘယ်လိုနော်လိုလားတဲ့ရလက်ကိုဘယ်လိုရရှိမလဲဒါကိုဖော်ပြရမယ်အဲ့ဒီခါမှာဆိုရင်တော့နော်အဲ့ဒီခါမှာတော့ဒီဟာဘာလို့ဒီလိုနီးလောက်တော့ဘယ်လိုနီးလာနဲ့လှုပ်လို့မယ်ဆိုတာတော့ဖော်ပြဖို့မလိုဘူးဒါပေမဲ့လို့ဘယ်လိုရလက်ရမလဲဆိုတာဖော်ပြရမယ်နောက်တစ်ခုကအဲ့ဒီ brand နော် specific ကိုအခြေခံပြီးတော့မှပဲဖြည့်ဆည်းတဲ့လူတွေနေတာဆိုရင်ဘယ်လိုအဖြေကိုရရှိရမလဲနော်အဲ့လိုအချက်ကဆိုအရေးကြီးတဲ့ချက်ဖြစ်တယ်ဒါပါဆို functional specification functional specification ကတော့ဗာလဲဆိုဘယ်ပစ္စည်းကိုပြုလုပ်မလဲလုပ်မဲ့ပစ္စည်းကဘာအတွက်လုပ်မလဲဘယ်လိုလုပ်ကနော်စောင့်တာလုပ်မလဲနော်ဒါကိုဖော်ပြရမယ်နော်ရလက်ကဘာဖြစ်စေနေမလဲဒါပေမဲ့အသေးစိတ်ဘာလုပ်ရမယ်ဆိုတော့ဖော်ပြဖို့မလိုဘူးဒါပေမဲ့ဒီ specification ကိုဖတ်ချင်အဖြစ်နော်ထုတ်လုပ်တဲ့လူတွေနော် supplier တွေအနေနဲ့ဆိုရင်ဘယ်လိုနော်အဖြေကိုပေးနိုင်မလဲဆိုတဲ့အချက်ကိုတော့ရရှိအောင်တိတိကျဖော်ပြပေးဖို့လိုတယ်ဒါပါလဲဆိုရင် functional specification လို့ခေါ်တယ် so functional specifications are the specification that define the function duty or role of the goods or services they nominate what goods or services are broadly required to do therefore the final outcome is an important aspect they based on it they define the task or the desired result by focusing on what is to be achieved rather than how is to be done they do not describe the method of achieving the identical results but this enables the suppliers to provide the solution this is for the functional specification တော့အလုပ်လုပ်ဖို့အတွက်လိုအပ်တဲ့ specification functional specification ဆိုရင်ဒီပစ္စည်းကဘယ်အလုပ်လို့လုပ်မလဲဘယ်လိုတာဝန်ရှိသလဲရလတ်ဘာရှိမလဲဒီအချက်ကိုဖော်ပြပေးဖို့လိုတယ်နောက်တစ်ခုကတော့ performance specification performance specification အနေနဲ့ကတော့ဒီဟာကိုဘယ်လိုနည်းနဲ့တော့ပြုလုပ်မယ်ဘယ်လိုဆောင်ရွက်မလဲဒါ performance နော်အဲ့လို performance specification ကတော့ဒီ functional ပေါ့လေအလုပ်လုပ်ဖို့အတွက်ဟိုထပ်ချဲ့ထွင်ပြီးတော့မှဘယ်လိုပုံစံမျိုးနဲ့ဆောင်ရွက်မယ်နော်အဲ့လိုမျိုးဒါ performance specification လို့ခေါ်တယ်အဲ့တော့အဲ့ဒီ performance specification ကတော့အဓိပ္ပာယ်ကတော့ဘာကိုအခြေခံထားလဲဆိုရင်ဘာကိုရဖို့လိုတယ်လဲဒီအချက်ပေါ်မှာအခြေခံထားတာဖြစ်တယ်အဲ့တော့အဲ့လိုရဖို့လိုတယ်ဟိုတော့အသေးစိတ်ဘယ်လိုနည်းနဲ့ရမယ်ဆိုတော့ရေးသားမှုမရှိဘူးဒါပေမဲ့လို့လဲသူ့အနေနဲ့ကဆိုရင်ဒီလိုနော် functional specification နဲ့ဆိုင်ပို့ပြီးတော့လဲနော်ဟိုဒီလိုအပ်ချက်တွေပို့ပြီးတော့ထည့်သွင်းထားရမယ်နော်ထည့်သွင်းထားရမယ်ပို့ပြီးအသေးစိတ်ဖော်ပြထားရမယ်ဒါပါလို့ဆိုရင် performance specification ကိုခေါ်တယ် performance specification mean in the this is the more emphasized form of the functional specification the functional specification only is expect the function but the performance specification more details are expect what kind of performance will be required this is the performance specification so therefore the performance specification is how effectively it perform so this is the meaning of performance specification is also the logical extension of the functional specification. So the performance specification is then define the task or desired result and by focusing on what is to be achieved. Therefore, they do not describe the method of achieving, but they have more strongly than defining the performance parameter than the functional specification. The functional specificationရလာဘာကိုရမလဲဆိုတာပဲပေါ်ပြတာ performance ကတော့ဘယ်လိုနည်းနဲ့လှုပ်ဆောင်မလဲเนาะဒါကိုပေါ်ပြရမယ်အဲ့တော့ဘယ်လိုနည်းနဲ့လှုပ်ဆောင်မဲ့အချက်အလက်တွေကိုเนาะစနစ်တကျရေးသားပေါ်ပြပြီးတော့เนาะဆောင်ရွက်เนาะသတ်မှတ်ပေါ်ပြထားခြင်းရပါလဲဆိုရင်ဒါ performance specification ရဲ့သဘောတော်ပါပဲဖြစ်တယ်နောက်တစ်ခုကတော့ technical specification လို့ပဲ
technical specification ကတော့နော်ဒီပစ္စည်းနဲ့ပတ်သက်လို့ဘလို့နော်နည်းပညာဆိုင်ရာအရေးသွေးတွေရှိလဲဘလို့နော် physical property တွေရှိသလဲဥမာဖြင့်နော်အတိုင်းတာဘလို့ရှိလဲအယောင်ဘလို့ရှိလဲမျက်နှာပြင်ကဘလို့ပြရမလဲအသေးစိတ်နော်ဒီဇိုင်းကဘလို့ရှိရမလဲအဲ့ဒီမှာပါတဲ့ပစ္စည်းတွေရဲ့နော်သဘောတော်ဘာဝတွေနော်အရေးသွေးတွေဘလို့ရှိရမလဲဘလောက်ထုတ်လုပ်ဖို့တဲ့ energy ကိုလိုအပ်မလဲစွမ်းရည်လိုအပ်မလဲဘလို့နီးလားစင်နဲ့ပြုလုပ်မလဲဘလို့ပြုပြင်ထိန်းသိမ်းဖို့လိုအပ်မလဲနောက်ကဆောင်ရွက်ဖို့လားဆိုရင်ဘယ်အချက်တွေလိုအပ်မလဲဒါတွေကအသေးစိတ်နော်ဆောင်ရွက်ချက်တွေကိုအဓိကထားတဲ့နော် specification မျိုးကိုတော့ technical specification or conformance on the delay specification လို့လို့တယ်ဒါကြောင့်မလို့အဲ့ဒီခါမှာဆိုတော့ဒီနော်ဒီ specification အနေနဲ့ဆိုရင်နော် functional နဲ့ performance နှစ်ခုလုံးမှာနော်အကုန်လုံးကလိုအပ်ချက်ကိုနော်အတိအကျမဖော်ပြနိုင်ဘူးဆိုရင်အဲ့ဒီနော် technical specification နဲ့နော်ထပ်သွင်းပြီးတော့ဖော်ပြမှာဖြစ်တယ်ဒီပိတ်ပဲကတော့ functional ရဆိုရင်ဘယ်လိုလုပ်ငန်းကိုရအောင်လုပ်မလဲ performance ရောက်ဘယ်လိုပုံစံမျိုးနဲ့လုပ်မလဲဒါပေမဲ့အဲ့လိုနော် functional ရဘယ်လိုရလက်တွေနော်ဘယ်လိုပုံစံမျိုးနဲ့လုပ်မယ်ဆိုတဲ့အချက်မှာအသေးစိတ်နော်နီးလန်းစင်အရာဘယ်လိုအတိုင်းအတာတွေဘယ်လိုပစ္စည်းတွေဘယ်လိုနော်လိုအပ်ချက်တွေပါမလဲဒါမျိုးထည့်သွင်းပြီးတော့ဖော်ပြထားခြင်းဟာဆိုရင် technical specification လို့ခေါ်တယ် so therefore the technical specification is a more details and information to express the characteristics that are insufficient to define the requirement the functional and the performance functional is what will be the function performance how to do it how to get it this is a functional and performance but more details is all the functional and the performance need to be implemented by the need to be fulfilled by the detailed technical standard. So those detailed technical standard will include the dimension, color, surface finish, design detail, material properties, energy requirement, process, and maintenance requirements, operational requirements. All are those are details are technical function. All the technical aspects are written. That kind of specification is technical specification. Technical specification ကတော့ဘာလဲဆိုတော့ functional နဲ့ performance specification တွေကိုပို့ပြီးတော့တိတိကျကျချဲ့ထွင်ထားတဲ့အချက်လက်ဖြစ်တယ်။သူ့မှာအရွယ်အစားတွေအတိုင်းအတာတွေနော်ဘလို့အယောင်ဆွင်းရှိတာတွေဘလို့ပုံစံပြုလုပ်ရမယ်ပစ္စည်းတွေရဲ့နော်ဒီလိုအရေးသွေးဘလို့အသုံးပြုရမယ်ဘလို့ energy လိုအပ်မလဲပြုပြင်ထိန်းသိမ်းဖို့ဘာတွေလိုအပ်မလဲဒါတွေအကုန်လုံးကိုနော်သူ့ကိုလှုပ်ဆောင်ဖို့အတွက်ဘာတွေလိုအပ်မလဲဒါတွေအကုန်လုံးဖော်ပြထားခြင်းဟာဒါ technical specification လို့ခေါ်တယ်။ရောင်း specification 3မျိုးရှိတယ်။ functional specification ရှိတယ် performance specification ရှိတယ် technical specification ဆိုတာရှိတယ်အဲ့တော့အဲ့ specification ကိုဖော်ပြတဲ့အခါမှာအဲ့ဒီမှာ code လုပ်ရမယ်เนาะလက်ရှိခါမှာဆိုရင်เนาะ catalog တွေ model number တွေနဲ့เนาะ technical specification ကိုဖော်ပြခြင်းဖြစ်တယ် so therefore the catalog and the model numbers are important so this we detailedly express the technical specification အဲ့တော့เนาะ functional နဲ့ performance specification ဘာလို့ဖြစ်လဲမယ်အဲ့တော့အဲ့လိုရှိတဲ့3 specification type ကိုပြန်ပြီးတော့ပေါင်းလိုက်တယ်ပေါင်းပြီးတော့မှ specification တစ်ခုအနေနဲ့ပြန်ပြီးတော့ရေးသားခြင်းတယ်ဒါမျိုးကိုဒါပြုလုပ်ရမယ်အဲ့ဒီလုပ်တဲ့ခါမှာဆိုရင်ဒီ specification တွေအရေးကြီးတဲ့ချက်ဖြစ်တယ်။ဘာကြောင့်လဲဆိုတော့ specification ကိုမူတည်ပြီးတော့မှဘလို့เนาะနီလန်းစင်နဲ့ပြောင်းလဲပြီးပြုလုပ်လို့ရမလဲဘလို့ချဲ့ထွင်ရမလဲဒါတွေလည်းအခြေခံလာမှာဖြစ်တယ်။တင်တာတို့ဆွဲတဲ့လူတွေအနေနဲ့ကလည်းပဲဒီလိုเนาะအဖြေကိုเนาะရရှိဖို့အတွက်အကောင်းဆုံးဘလို့နည်းနဲ့ဆောင်ရွက်ရမလဲဖော်ပြရမယ်။နောက်တစ်ခုကเนาะပို့ပြီးတော့เนาะဝေကြီးစိုက်ထုတ်မှုအတွက်ပို့ပြီးပိုကောင်းမွန်တဲ့ဒါเนาะရက်လက်ကိုလည်းအခြေခံထားရမယ်ဥတီချက်ထားရမယ်ဒါပါဆိုရင် specification တွေအဓိကလိုအပ်ချက်ဖြစ်တယ် therefore all the three types of the specification may combine to form the one specification the important one is the supplier can offer the alternative and the innovative idea and solutions tenderers can focus on the providing the best solution and the focus on the outcome should result in better value for the money so those three things are the important aspects for the rising the specification therefore ပို့ပြီးတော့เนาะချဲ့ထွင်နိုင်တဲ့နည်းလမ်းစဉ်နဲ့ပေါ်ပြရမယ်အကောင်းဆုံးအဖြေကိုရပြီကိုလည်းပေါ်ပြရမယ်ငွေကြေးစိုက်ထုတ်မှုအတွက်အကောင်းဆုံးရလဒ်ကိုလည်းရရှိရမယ်ဒါတွေကိုเนาะအဓိကအခြေခံပြီးတော့เนาะပြုလုပ်နိုင်မဲ့เนาะလမ်းစဉ်ကိုချမှတ်ပေးခြင်းရပါလို့ဆိုရင် specification ရေးသားခြင်းလို့ခေါ်တယ်အဲ့တော့ specification မှာဆိုရင်တော့ example specification တွေကတော့လိုအပ်တယ်နော်ဥပမာ example ပေါ်ပြရမယ်နော်ဒီဥပမာပေါ်ပြရမယ်ဥပမာပေါ်ပြတဲ့ခါမှာဆိုရင်နော်ဒါကတော့ဥပမာပဲနော်ဒါမှဘာနဲ့နော် equivalent ဖြစ်တယ်လေဘာနဲ့တူညီမလဲရှိတယ်ဒါမျိုးပေါ်ပြရမှာဖြစ်တယ်အဲ့တော့အဲ့ဒါကတော့ example specification လို့ခေါ်တယ်အဲ့တော့ခါမှာဆိုတော့ example specification is a this we have to show the example of no product and service which will be appropriate to around for alternative by include the wow equivalent or similar ဥပမာမျိုးဒီပစ္စည်းတစ်ခုပါဆိုရင်တော့ပေါ်ပြတယ်ဒီပစ္စည်းကိုအတိအကျတော့မသိဘူးဒါပေမဲ့ဘလို့ပစ္စည်းမျိုးနဲ့တူညီမလဲဘလို့ဟာမျိုးဖြစ်မလဲဒါမျိုးပေါ်ပြခြင်းဟာ example specification လို့ခေါ်တယ်
So example specification is example of the no product or service which will be appropriate along for the alternative by including the was equivalent or similar. So this is used when the equipment genuinely necessary and does not reflect the basic to what the particular item or supplier. Reason for specified nominated item must be given. Now example are DPC ကိုဖော်ပြမှာ DPC ကတော့ဘယ်လိုဟာမျိုးဖြစ်တယ်လဲဒါမျိုးဖော်ပြခြင်းရဆိုရင် example specification ကိုခေါ်တယ်။နောက် sample တွေဖော်ပြမယ် sample တွေဖော်ပြတဲ့အခါမှာတော့ဒီလုပ်ငန်းတွေ做တဲ့အခါမှာပစ္စည်း sample တွေပေါ့လေပစ္စည်းနမူနာတွေပေးရမယ်။အဲ့ဒီနမူနာတွေပေးတဲ့အခါမှာလည်းပဲအဲ့ဒီ sample အနေနဲ့ကနော်ဒီ sample ကိုပေးပြီးနမူနာပေးပြီးဆိုရင်တကယ်ပေးလိုက်တဲ့နောက်ဆုံးဟိုဖြည့်ဆည်းမဲ့ရာဝတ္ထုอ่ะဆိုရင်ဒီနမူနာနဲ့ထပ်တူရင်းတူညီရမယ်ဒါအရေးကြီးတယ်နမူနာကြတော့အကောင်းပေးထားမယ်တကယ်ပေးတယ်ကြတော့မကောင်းတာတွေထည့်ပေးမယ်လုံးမရတာတွေထည့်ပေးတယ်အဲ့ဒါဆိုရင်တော့ဒီကုမ္ပဏီကနာမည်ပြတ်မှာပဲတစ်ခါသားပဲရမှာပေါ့နော်ဒီလိုကိုပထမပေးတဲ့ sample နဲ့ကိုတကယ်ဖြည့်ဆည်းပေးတာနဲ့ကိုက်ညီဖို့အရေးကြီးတဲ့အချက်ဖြစ်တယ် Samples are the they may necessary to supply the accurate example item required by the customer to the supplier. The supplier must produce the goods that are identical in all aspects to the sample. Samples should only be used in the appropriate circumstances with the complementary certification. အဲ့တော့ sample ကလည်းအရေးကြီးတဲ့ချက်ဖြစ်တယ်။ဘာကြောင့်လဲချို့ကြကြောင့် trade secret ကိုခိုးကြတာတွေရှိတာပေါ့လေ။ sample ပေးလိုက်တယ်အဲ့ပေးတဲ့ sample ကိုမှထပ်တူရတဲ့နဲ့နော်ဒီ engineer တွေလုပ်တယ်တော့ဒီ engineer တွေကတော့ရှိတတ်တဲ့ engineer ဒီမှာဆင်ထားတဲ့ circuit ကိုတစ်ခုချင်းစီပြန်ဖြုတ်တာ။နော် IC circuit တစ်ခုပေးလိုက်တယ်အဲ့မှာရှိတဲ့ဟာတွေကိုပြန်ပြီးတော့နော်ခေပြန်ဆိုပြန်ခဲတွေအရေးကိုပြန်ဖြော်ထုတ်ပြီးတော့မှအဲ့ဒါမှပါတဲ့ IC တွေကပါတယ်ဘလို့ resistor တွေကဘလို့ဟာတွေရှိတယ်ဒါကိုပြန်ပြီးတော့နော်ကူးတာပေါ့လေဒါ reverse engineering လုပ်တယ်လို့ခေါ်တယ်အဲ့လို reverse engineering လုပ်ပြီးတော့မှနော်ထပ်တူထားများဟာတခုကိုယ့်ဟာကိုပြန်တိဆောက်လာမျိုးအဲ့ဒါမျိုးကြီးခဏခဏဖြစ်တယ်ဘာကြောင့်လဲဆိုတော့ engineer မှာ trade secret တွေခိုးတာပေါ့နော်ခိုးပြီးတော့မှဟိုသူများလုပ်ထားတဲ့ဟာကိုပြန်ပြီးတော့ပြန်ပြီးကူးချလိုက်တယ်ခိုးချလိုက်တယ်ဟိုကဒီကပြောင်းလိုက်တယ်ပြောင်းပြီးကိုယ်ပိုင်ပြန်လုပ်တယ်ဒါမျိုးတွေအဲ့ဒီပြဿနာတွေကဆိုရင်တကယ်ဆို international trade မှာလည်းအဲ့ဒီပြဿနာတွေအများကြီးအခုအမေရိကန်တို့တရုတ်တို့ဖြစ်နေကြတာလည်းအဲ့ဒီပြဿနာတွေပဲနော် trade တယောက်ရဲ့ trade secret တယောက်ကကူးချတယ်ကူးချတော့နောက်ဘူရင်းသူကနေမကျေနပ်ဘူးမကျေနပ်တော့အမှပြဿနာတွေတက်တယ်နိုင်ငံရေးတွေပြဿနာတွေရှောက်တက်တယ်ဒါတွေအကုန်လုံးကပါလဲဆိုရင်ဒီ sample ကလည်းအမှန်အရေးကြီးတဲ့ချက်ဖြစ်တယ် sample ပေးတဲ့ခါမှာလည်းပဲအမှန် queue ဆိုင်ပြီးတော့ပေးဖို့လိုတယ်အဲ့တော့ drawing တွေဆွဲတဲ့ခါမှာတော့ဒီ specification ကိုရေးဆွဲတဲ့ခါမှာပုံဆွဲတွေဖော်ပြရမယ်ဖော်ပြတဲ့ခါမှာလည်းအဲ့ drawing ကဆိုရင် specification ကနော်ဒီလိုလက်နဲ့ရေးနေုံလည်းမရဘူးတက်ဆိုင်ရာပုံဆွဲနဲ့ဖော်ပြရမှာဖြစ်တယ်အဲ့တော့ specification တွေကပါဆိုရင်အဲ့ drawing ကိုဆွဲတဲ့ခါမှာဆိုတော့နော်ပို့ပြီးတော့လည်းအမှ risk တော့ရှိတယ်ဘာကြောင့်တော့ဒီပုံမှာဖော်ပြတဲ့ဟာနဲ့မကိုက်တာတွေပါရှိတယ်အဲ့ဒီခါမှာဒီ drawing နဲ့ပတ်သက်လို့နော်တက်ဆိုင်ရာ brand name တွေပါတွေကိုဖော်ပြရမယ်အဲ့ဒီခါမှာနော်အဲ့ဒီခါမှာတကယ်လို့အလုပ်မလုပ်ဘူးခဲ့ဘူးဆိုရင်တော့ဒီထုတ်လုပ်တဲ့သူကအဲ့ဒါနဲ့ပတ်သက်လို့တာဝန်အများကြီးရှိတယ်ဒါကြောင့်မလို့အဲ့ဒီစွဲတဲ့ခါမှာဆိုရင်တော့အဲ့ဒီနော် contract နဲ့ပတ်သက်တဲ့ document တွေကိုတော့ဖော်ပြရမယ်ဖော်ပြတဲ့ခါမှာလည်းအဲ့ drawing တွေရာဆိုရင်နော်ပို့ပြီးတော့လည်းနော်အဲ့ဒီခါမှာတော့ဒီ drawing ကိုထုတ်လုပ်တဲ့ခါမှာဆိုရင်နော် buyer အနေနဲ့ကနော် brown ဟိုအမှားယွင်းဟိုပို့ပြီးတော့ခံနိုင်တဲ့နော်စွမ်းရည်တော့ရှိဖို့လိုအပ်တာဖြစ်တယ်drawing ကြတော့ဗာလဲဆိုတော့ drawing ပဲရေးလိုက်တယ် specification မရေးဘူးပုံပဲပို့လိုက်တယ်ဆိုရင်နော်ပုံပဲရေးဖော်ပြပြီးတော့မှအသေးစိတ်ကိုမရေးဘူးဆိုရင်အမှန်တ risk ရှိတယ်ဒီပုံကတော့ကြိုက်တော့ကြိုက်တာပဲဒါပေမဲ့ဖြစ်လာတဲ့ပစ္စည်းကဘလို့လဲနော်ပစ္စည်းကတိုက်ကြက်တဲ့ပစ္စည်းကိုတက်လို့ရတယ်အဲ့ဒီကမှဆိုရင်နော်ဟိုကိုလိုချင်တဲ့နော်ပစ္စည်းနဲ့နော်ထုတ်ရလာတဲ့ဗာနဲ့ကမကိုက်ညီတာတွေအများကြီးရှိတယ်ဒါပေမဲ့ drawing တစ်ခုတည်းမကဘူးအသေးစိတ်ဘာလိုအပ်တယ်ဆိုတာကိုလည်းဖည့်သွင်းရေးစားဖို့လိုတယ်နောက်တစ်ခုကတော့ဒါ specification နဲ့ပတ်သက်လို့ဒါ evaluation လုပ်ရမယ်เนาะဒါနဲ့ပတ်သက်လို့ထုတ်လုပ်တဲ့ပစ္စည်းကကောင်းလားမကောင်းလားဆိုတာဒါသတ်မှတ်ဖော်ပြရမယ်ဒါ evaluation လုပ်တယ်လို့ခေါ်တယ်အဲ့တော့ evaluation လုပ်တဲ့ခါမှာဆိုရင်တော့เนาะအဲ့ဒီခါမှာ specification ရေးတဲ့အချိန်တည်းမှာပဲเนาะစစ်ဆေးမှုနီးလန်းစင်နဲ့ရေးသားရမယ်ဥပမာဒီပစ္စည်းကိုကိုကလိုချင်တဲ့ specification ရေးပြီဆိုရင်ဒီပစ္စည်းကဟုတ်လားမဟုတ်လားကောင်းလားမကောင်းလားဘလို့နီးနဲ့စစ်ဆေးမလဲအဲ့စစ်ဆေးမဲ့ evaluation criteria ကိုလည်းရေးဖို့လိုတယ်အဲ့လိုcriteria ရေးတဲ့ကမှာ holistic evaluation ဆိုတာဘာလဲတော့အကုန်လုံးစုချုံပြီးတော့မှစဉ်းစားတဲ့ဟာမျိုးပေါ့လေနော်သူ့ရဲ့ပစ္စည်းကဘလို့တန်ဖိုးဘယ်လောက်ရှိသလဲဘလို့နီးနဲ့ထုတ်လုပ်မလဲဘလို့ warranty ဘလို့ပေးမလဲနော်ဘလို့နီးနဲ့ကိုက်ညီမှုရှိမလဲအဲ့ဒါ pass or fail ကိုဘလို့သတ်မှတ်ချက်ရှိမလဲဒါတွေအကုန်လုံးကိုနော်လိုအပ်ချက်တွေအကုန်လုံးကိုစုချုံပြီးတော့မှနော်စဉ်းစားသုံးသပ်တာနော်စစ်ဆေးတာဆိုရင် holistic evaluation ကိုခေါ်တယ်ဒါမလို့ specification တစ်ခုကိုကနော်စမ်းသပ်မယ်စစ်ဆေးမယ်ဆိုရင်အဲ့ဒီ holistic evaluation နဲ့ပတ်သက်တဲ့လိုအပ်တဲ့အချက်အလက်တွေကိုလည်းရေးသားထားဖို့လိုတယ် specification ကိုရေးပြီးဆိုတာနဲ့သူတိုင်းမှန်သလားမမှန်လားဟုတ်လားမဟုတ်လားစစ်ဆေးဖို့နီးလန်းစီကိုပါတခါတည်းပေါ်ပြရမယ်ဒါကဘာလဲဆိုရင် evaluation criteria လို့ခေါ်တယ်
Therefore, wherever the methods are used to define the goods or the services, there must be a criteria to evaluate the compliance of the offers with the certification. So such evaluation criteria should be developed at the same time as the developing the certification. This may be a holistic evaluation incorporating the price, delivery, warranty, or compliance may be in the pass or fail to meet the mandatory requirements, value for the money, and may then be assessed on the other variables. ဒါကြောင့်မလို့နော် specification evaluate လုပ်တဲ့ခါမှာဆိုတော့စမ်းသပ်မှုအချက်စစ်ဆေးတွေအများကြီးရှိတယ်နော်ဒါနဲ့ပတ်သက်လို့မှန်သလားမမှန်လားကောင်းလားမကောင်းလားဆိုတာ certification ရေးတဲ့အချိန်တည်းမှာပဲ evaluation လုပ်ဖို့တဲ့ criteria တွေဖော်ပြရမယ်နော်အချက်လက်တွေဖော်ပြရမှာဖြစ်တယ်အဲ့တော့ specification ရုပ်တဲ့ခါမှာဆက်စပ်ရင်းကဘာလဲဘယ်လိုမျိုးရေးမလဲပထမဆုံးတော့ planning and analysis စပြီးစီစဉ်ရမယ်အဲ့မှာသုံးသပ်ရမယ်စရုပ်ခွဲရလေ့လာရမယ်အဲ့တော့ engagement နဲ့ key ပြီးပဲအဓိကဖြစ်တဲ့ design engineer တို့ design draft person တို့ဟိုချင်းကပ်ရမယ်အဲ့ဒီကမှာ analysis နဲ့ define နဲ့ requirement ကိုလိုအပ်တဲ့ဘာတွေအချက်တွေလိုရမလဲဒါတွေကိုသေုပ်ခွဲရလေ့လာရမယ်သတ်မှတ်ချက်တွေဖော်ပြရမယ် thinking of possible solution ဘယ်လိုနည်းနဲ့ထုတ်ဖော်မလဲเนาะအဲ့အဖြေကိုဖော်ပြရမယ် possible value analysis study เนาะအဲ့ဒီခါမှာဆိုရင်เนาะဒီလိုစနစ်ကျသေုပ်ခွဲရလေ့လာမှုလည်းပြုလုပ်ဖို့လိုတယ်ဖြစ်တယ်နောက်တစ်ခုကတော့ consultation နဲ့ information gathering အဲ့မှာကြတော့ဗာလဲဆိုတော့ဒီ specification ကိုရေးမယ်ဆိုရင်လိုအပ်တဲ့ technical standard တွေယူရမယ်ယူတဲ့အခါမှာဆိုရင်တော့ end user နောက်ဆုံးသုံးမဲ့လူတွေ technical နဲ့ပတ်သက်ဆောင်ရွက်မဲ့လူတွေ project manager တွေ specification ကိုရေးတဲ့လူတွေတခြားလိုအပ်တဲ့နော်ဘယ်အချက်တွေ stakeholder လုပ်ငန်းတွေပေါ်တွေဘယ်လုပ်ငန်းတွေလိုလဲဘယ်လိုအပ်ချက်တွေရှိမလဲဒါတွေကိုအဓိကထားပြီးဖော်ပြတဲ့လူတွေအဲ့ဒီခါမှာသက်ဆိုင်ရာနော်ဒီလိုအစိုးရ contract ဖြစ်တယ်ဆိုရင်လည်းသက်ဆိုင်ရာနော်အစိုးရနဲ့ပိုင်းနဲ့ပတ်သက်တဲ့ပုံကိုယ်တွေလူတွေအကုန်လုံးကဆိုရင်ဒီ specification နဲ့ပတ်သက်တဲ့ information ကိုစုဆောင်းတဲ့နေရာမှာပါဝင်ရမှာဖြစ်တယ်အဲ့ဒီပါဝင်တဲ့လူတွေရဲ့လိုချက်တွေလိုအပ်ချက်တွေအကုန်လုံးကိုမူတည်ပြီးတော့မှဒီ specification ကိုရေးသားရမှာဖြစ်တယ် so therefore the development specification is a first step is a planning and analysis so in this case engaging the key people so where are the designer or all the designer all the technical draft person need to be engaged and analyzing and defining the requirement. What other requirements need to be defined and analyzed? Thinking of possible solution. All the possible solutions need to be think about. And possible value analysis study. What the value of using this equipment need to also be the study. In this case, relations are between this end user, technical staff, project manager, certification writer, and any other stakeholders, including local, state, and federal authorities. Those people need to be discussed. They have to end. You join the consultation and information gathering session so that based on the other discussion, the specification can be produced. Now, so analysis low me, things already a chat let it go, no time be a chat let it suit on my shit. And by writing a specification, now specification yet come no simple clear language, and yame. Bamasa yet Bamasa changing yame. No, English are yet English and the teaching yame. နော်အဲ့ဒီဗမာစာမှာဆိုအခုနော် Facebook မှာသုံးတဲ့နော်လူသိနားမလဲတဲ့ကကျွန်တော်တို့ဆိုတချို့ Facebook သုံးတဲ့စလုံးဆိုကျွန်တော်နားမလဲတော့ဘူးနော်ဘယ်လိုပါရင်မှတော့မသိဘူးလားအဲ့ဒါမျိုးတွေနော်အဲ့လိုဟာမျိုးလို့မဟုတ်ပါဘူးသတ်မှတ်တဲ့ standard နော်အတိုင်းအတာတိုင်းကိုရေးရမှာဖြစ်တယ်နောက်တစ်ခါမှအဲ့ဒီကမှသက်ဆိုင်ရာ symbol တို့နော်အဲ့ဒါဒီ glossary တွေတန်းတွေကိုဖော်ပြရမယ်နော်တချို့မျိုး technical meaning တွေလည်းပြည့်စုံဖော်ပြရမယ်တိတိကျကျလည်းနော်တို့ချုံးပြီးတော့ဖော်ပြမှာဖြစ်တယ်အဲ့ဒီခါမှနော်လိုအပ်ချက်ကို one section တဲ့ပုံပြီးမရှင်းရဘူးဒီ section မှာဒီလိုအပ်ချက်ရေးလိုက်ပဲနောက် section မှာအဲ့လိုအပ်ချက်နောက်တစ်မျိုးထပ်ရေးတဲ့ဆိုရင် section နှစ်ခုသုံးခုမှာဒီလိုအပ်ချက်တစ်ချက်ကိုပဲသုံးမျိုးမျိုးတော့ဖော်ပြနေဆိုရင်ဘာကိုအဓိကထားပြီးရေးရလုံးအောင်သိမှာမဟုတ်ဘူး objective တစ်ခုဆိုရင်လိုအပ်ချက်တစ်ချက်ပဲရေးနော်အဲ့ဒါကိုနောက်တစ်ခါမှထပ်မဖော်ပြနဲ့ဖော်ပြရင်အမှန်တန် conflict ဖြစ်တယ်နော်ပထမဖော်ပြတဲ့ဟာနဲ့ပထမဟာမှန်သလားနောက်ဟာမှန်သလားအဲ့ဒါမကွဲပြားတော့ဘူးအဲ့လိုဖြစ်တယ်နော်အဲ့လိုမဖြစ်အောင်တစ်ချက်ပဲရေးရမှာဖြစ်တယ်အဲ့ဒီကမှလည်းပဲလိုအပ်တဲ့အချက်တွေကိုတော့နော်စာပိုက်တစ်ပိုက်ရနှစ်ပိုက်ပဲရေးရမှာဖြစ်တယ်နော်စာပိုက်တစ်ပိုက်နှစ်ပိုက်ပဲရေးတိတ်အများကြီးရေးရင်လည်းဒါဖုံထားပြီးတော့ဘာအချက်ကိုအပြီးကြသိတော့မှာမဟုတ်ဘူးနော် user friendly format နဲ့လည်းဖြစ်ရမယ်နော်ဒီချက်ဥမာအပြင်နော် motor car အကြောင်းနော်ရေးမယ်ဆိုရင် engine နဲ့ပတ်သက် specification မှာ engine ပေါင်းရေး gear ဆိုရင် gear ပြီးတော့မှ body အဲ့လိုရေးရမယ် engine တစ်ချက်ရေးလိုက် base ကိုရေးလိုက်တော့ body ကိုရေးလိုက်အဲ့လိုဒီကနေဟိုကနေဒီအဲ့လိုခုံနေတော့အဲ့ဖတ်လူကဘယ်ဟာမှမသိရမှာမဟုတ်အဲ့တော့လိုအပ်တဲ့အချက်ကိုဒီစိတ်ပိုင်းဒီစိတ်ပိုင်းနဲ့ပတ်သက်အပြေးဝရေးပြီးတော့နောက်တစ်ပိုင်းကိုနောက်တစ်ပိုင်းနဲ့ပတ်သက်တာကိုအပြေးဝရေးအဲ့လိုရေးရမှာဖြစ်တယ်ဒီကနေဟိုကနေဒီအဲ့လိုခုံကူးတာမျိုးမဖြစ်အောင်ရေးကြည့်ဖို့လိုတယ်နော်သတိထားဖို့လိုတယ် write the specification mean that we had to utilize a simple clear language without jargon or minimize the misinterpretation in this case the symbol need to be utilized as required
and also all the glossary of the terms need to be utilized. Be concise. Do not explain the same requirement in more than one section. Define the each aspect of the requirement in the one or the two paragraphs where possible. Adopt the user-friendly format. So those are important aspects in the writing the specification. Now, either come out a specification section the time, number section the time, paragraph time, any come out no. Dana Badalo, no look at the check will be a feedback you are Madana Badalo, the Luache, Zubaina, Yama, the Pachi like Lubania, no, I do wait Nalela, that's in specification county, no. Technication, professional model, namely, so this very yard, we got the object that she has specification. Eddie got my drug, Yame, Yami, refined me, and lower me. I don't got a below poems and Yames or that much at it. Yamashivu, but specification, the Luache and New Young Pede. Tabe, specification is Yagia, you jelly between to a low sound Yames, Pelonina sound Yame, Pelo, no, Dilans in a Nibia by the Luso Ames Rao, Pijadi, that might be your Yidabo adapted. So that therefore the inner specification we had to utilize a number, the section, and a paragraph, and see the feedback from the someone unfamiliar with the requirements. In the meantime, discuss the draft and refine it. They are the no-face rule or the format and structure because of the each specification reflect the different requirements or needed. Especially specifications that should list a functional performance and technical characteristics spreadly. Now, any specification, not the other but the specification, yebi, specification, Timbia, appropriate you are me. And organization modioma, here do an India's way, the below Mune Yimle, or Adamus appropriate or town of city. Down the commas or engineering manager, the finance manager, the client, the specification writer, the LI Pame, and also finance Sicily and Nilan about this way. That body I see a map. That body I see this one. Go up, no, long out, what employ Huashi, no, customer she now go out, the long out, PZ Belu. Go first body, go customer, second body. No, customer let to look at your time. First body let time. No. The show has a blue pillars or customer look at the baby Mialone or Nibia by them a pinine. And I'm really do. That's not Damale or no first party long up pay Luale, baby or no with you a Ponjata down, no ye like it. Who ye like those are customer joy, a dollar who are beauty out, you kid, I will let John Jack building kid. No, that do Basan and Ponjazu nail. Eloham you kid, so you know. Customer Magina, who by your lesson do Logina check with you, you complain maybe your reason maybe on it, do a Logina, a logo Logina. A logo of Java do a beyond it, a reason never paid it, so in that customer Luama. I know, a customer, he told the first body, the second body Jama, to equalize low people, no? That body are loaded. That body and in the way, the first body or second body, no, Massessa de Lu, the body, and Yamada Giam. He might hear to download a checker, Nilan and Hoela, no, Calamai look at the yard, reasonable Piela, Lama, Yadam was here, no, Libya by your Pinella. But I'm not told that the country line in the to a baby a child hold it up, you Malusian of them in the Pinano, no, like John Biana, how what, Yamada Jar Luan, your key people loaded, I don't know that body verification loaded. You know, that body verification as we, the specification project could pure they come, especially sa ye think that is so glare. The Tabadi are sound. Not Tabadi Moe by Marabro killers or the South like South like BY, no, Piloma Tabadi sit there come up below low, go South Bini, South Bini come at Tabadi Macau Jole, Pimbo and Ned as a depot, no, 8 better than I see it. Tabadi saw win as well, especially you saw Popia, the Tabadi was Sabio, a wing Hayama Kitty. Wing I meet the Tabadi specification, Tamala, Nidas and Kayla, Hoyla, Mayla, Akulu Sicily, Sicily more final construction of Wama Kitty. Like a little beat on ma, no, the boy called you the lemon to kind of you, damn you or the Nanga lower lemon, or specification not Tamame, specification same as Tabadi Sawame, Piloma, Tabadi, this specification name you might find a product. This special Kailama Kailamu Sebu, time you ask me, I'm an Yaji that chapter. Between the specification and opening approval, depending on the organization that the specification organizer working for. Specification normally require the several stage of the approval. These measures involve the engineering manager, the final manager, client, and specification writer. As a final checklist, it's worthwhile to have the disinterested third party and read the specification to verify readability, simplicity, or the meaning,
clarity and the logic. So this is also important. Therefore, third parties are specifications are verifications is very important. Not only are assessing and verifying the final or finished product, from the specifications are submission stage, the third parties are verifier must involve, so that party must assess the specification, whether it is possible or the technically feasible, though they have to be checked. So this is important aspect for the developing the specification. အဲ့တော့အဲ့ဒီမှာဆိုအကုန်လုံးပြီးသွားတဲ့ခါမှာ specification ကို issue လုပ်မယ်လုပ်တဲ့ခါမှာဆိုအဲ့ဒီ specification အနေနဲ့ဆိုရင် tender document ပါမှာဖြစ်တယ်နော် tender document စရေးတဲ့ specification ပါမယ်ဒါအဲ့ပေါ်အချက်ကိုမူတည်ရမယ် supplier တွေကဆိုရင်နော်ဒီလိုလိုအပ်တဲ့ specification ကိုသူ company ရဲ့ swap နဲ့လုပ်နိုင်တာမလုပ်နိုင်ဘူးလားဆိုတော့ဖော်ပြရမယ်အဲ့ဒီ tender ရေးတဲ့ခါမှာလည်းပဲအဲ့ဒီမှာ newspaper တွေ website တွေ industry magazine တွေအကုန်လုံးဖော်ပြမှာဖြစ်တယ်အဲ့ဒီကမှ strategy ကိုတစ်ခါမှရတော့လားနော်ပြန်ပြီးပြုပြင်ပြောင်းလဲမှုလို့တဲ့လိုတဲ့ခါမှာဆိုရင်တော့လေအဲ့ဒီနော်ဒီ new specification နဲ့ပတ်သက်လို့နော်ဒီလိုကိုကပြောင်းလိုက်တယ်နော်ကိုတင်တာဆွဲလူကယူလိုက်ပြီးတော့မှကိုယ့်ကိုလာကြိတ်ပြောင်းလိုက်တယ်လာတင်ပြတဲ့ခါမှာဒါနဲ့မကိုက်ဘူးဟိုကနဲ့မကိုက်ဘူးဆိုပြီးပယ်ချတယ်အဲ့လိုမျိုးလုပ်လို့မရဘူးဘာကြောင့်လဲဆိုတော့ကိုတင်တာစပြီးတော့ပေးတဲ့လူတင်တာပေးတဲ့လူကကိုလိုအပ်တဲ့ specification ပြောင်းပြီဆိုရင်ပြောင်းတဲ့အကြောင်းကိုသင့်တော်တဲ့သတ်မှတ်တဲ့အချိန်လေးမှာတင်တာဆွဲတဲ့လူအကုန်လုံးကိုအကြောင်းကြားမှာဖြစ်တယ်နော်အကုန်လုံးကိုလည်းညီမျှတဲ့အခွင့်အရေးပေးရမှာဖြစ်တယ်So the step 5 is the issue the specification. The specification should include a part of the invitation to the tender document. Invitation to tender should target the suppliers that are capable of meeting the specification by the direct approach after market analysis through the advertising in the newspaper, website, and the industry magazines, etc. So sometimes we need to manage amendments to the specification. All the tenders or the potential tenders must be given a reasonable opportunity to offer to the new specification. This is also an important aspect. So that issuer of the tenders, if they want to change something, all the tenders must be given the same opportunity and reasonable opportunity to offer to the new specification. And specification ရေးတဲ့ခါမှာတော့ဒီ specification ကဘာတွေရေးရမလဲသူ့ရဲ့ specification title ပါမယ်ခေါင်းစဉ်ပါမယ် table content เนาะဘာတွေပါမယ်ဆိုတာကို table ပါမယ် introductionနော်သူရဲ့နော်ဒီ introduction စာရင်းဒီတန်းပါမယ် scope ကတော့ဘယ်လောက်ကြီးတဲ့လုပ်ငန်းရှိမလဲဘယ်လောက်တန်ဖိုးဘယ်လောက်ရှိတဲ့လုပ်ငန်းဖြစ်မလဲဒါကိုဘယ်လောက်ကြီးကျယ်လုပ်ငန်းဖြစ်မလဲဒါကိုပါရမယ်နောက်ကအဲ့ဒါနဲ့ပတ်သက်လို့ဒီ good service နဲ့ပတ်သက် background information ပေါ်ပြရမယ်အဲ့ဒီမှာသင့်တော်တဲ့နော် symbol တွေအခရာတွေနော်သင်္ကေတတွေကိုသုံးရမယ်သင့်တော်ကစီတော်တဲ့အထောက်အထားတွေလည်းပူးတွဲရမယ်စင်းကိုလည်းပူးတွဲပေးရမှာဖြစ်ဒါပါလေ specification မှာပါရမယ်ချက်တွေဖြစ်တယ်So the specification should include a title, table of contents, introduction, scope, and the background information or the history of the required goods and services, and also the list of the items, tags, symbols, and the acronyms, and list of the relevant documents. Those are the important document and information that should be included in the specification. And I specification look at and external approval. A piano below the security aspect တချို့ဟာတွေကြတော့လုံခြုံမှုအရေးကြီးတယ်ဘာတွေထားမလဲနောက်က environment နဲ့ agronomic limitation ဒီလုပ်ငန်းဆိုရင်သဘောပတ်ဝန်းကျင်နဲ့ပတ်သက်လို့ဘယ်လိုကန့်သတ်ချက်တွေရှိမလဲနော်အလုပ်ခွင်မှာဆိုရင်ကြားမာရေးနဲ့ပတ်သက်တဲ့ဘယ်လိုစီရောမှုရှိမလဲ detail requirement အသေးစိတ်ဘာတွေလိုမလဲ role of the life support နော်ဒီပစ္စည်းတစ်ခုကိုထုတ်လုပ်နေတဲ့ကာလနော်ပစ္စည်းတစ်ခုရဲ့တက်တမ်းမကုန်ချင်းဆုံးစင်မှာဆိုရင်ဘယ်လိုနော် support လုပ်ပေးမလဲဥပမာ set တစ်ခုကိုဝယ်လိုက်ရ warranty period 3နှစ်ပေးတာဆိုတော့အဲ့3နှစ်အတွင်းမှာပျက်စီးမှုကိုဘယ်လိုနော်ပြုပြင်မလဲ maintain နဲ့ဘယ်လိုလုပ်မလဲဒါမျိုးတွေ support တွေအမှန်တရားရေးကြည့်တယ်ဖြစ်တယ် margin of the supplier နော်အဲ့ဒီ supply နဲ့ပတ်သက်လို့ဘယ်လို supply တွေပေးရမလဲနော် preservation နဲ့ packaging နော်ဘယ်လိုထုတ်လုပ်မလဲထုတ်ဖို့မလဲ quality requirement နော်ဘယ်လိုအရေးသွေးတွေလိုမလဲ testing ဘယ်လိုစမ်းသပ်မလဲဒီချက်တွေကလည်းပဲဒီ specification မှာပါမှာဖြစ်တယ်So therefore, the index specifications are external approval, security aspect, environmental and the agronomic limitation, detail requirements, whole life support, margin of the supplies, preservation and the packaging, quality requirements and testing. Those are the also important topics in the specification. Now, specification နဲ့ပတ်သက်လို့အခုပြောပြလာတာပါလဲဆိုရင်ဒီ specification ရေးထားတဲ့ခါမှာဆိုရင်ဘာဆိုတာကိုအဓိပ္ပာယ်ဖော်ပြထားတယ် specification ဘာရှိလဲဆိုရင်တော့ specification ရဲ့သဘောပေါ်ပါကိုဖော်ပြတယ်เนาะသူ့ရဲ့လိုအပ်ချက်တွေဘယ်လို document တွေရှိမလဲ
specification တွေအနေနဲ့ဆိုရင်ဘယ်လိုနည်းနဲ့နော်တီးကြရေးရမယ်ဆိုရယ်ဖော်ပြတယ်နော်ဘာဘယ်လိုပုံစံမျိုးနဲ့ရေးရမလဲနောက်က specification နဲ့ပတ်သက် branding ရဲ့အဓိပ္ပာယ် functional specification ဆိုတာဘာလဲ performance specification ဆိုတာဘာလဲ technical specification ဆိုတာဘာလဲဒါကိုဖော်ပြတယ်ပြီးတော့မှ specification မှာပါမယ်နော် functional တွေဘယ်လိုပြုလုပ်မလဲနော် example specification ကဘယ်လိုမျိုးလို့ရှိမလဲဘယ်လို sample တွေသတ်မှတ်မလဲအဲ့မှာပုံစံမှာဆိုရင်ဘယ်လိုပုံစံနဲ့ဖော်ပြမလဲ specification ကိုနော်စစ်ဆေးတဲ့အခါမှာဘယ်အချက်တွေကလိုအပ်တယ်လဲနောက်က specification ထုတ်လုပ်တဲ့အခါမှာဆိုရင်ဘယ်လိုနည်းလမ်းစဉ်တွေလိုအပ်တယ်လဲနော်အဲ့ဒါမျိုးတွေဖော်ပြခြင်းဖြစ်တယ်နောက်က specification မှာဘယ်အချက်တွေပါမလဲဆိုတာဖော်ပြတယ်ဒါဆိုရင် specification ရဲ့လိုအပ်ချက်ဖြစ်တယ်ဒါနဲ့ပတ်သက်လို့ထပ်ပြီးတော့ချဲ့သွင်းလိုက်မယ်ဆိုရင်အခုကဒါကဘာလို့ဒီဟာပြီးပါပြီဒါနဲ့ပတ်သက်လို့နော်နောက်တစ်အုပ်ကတော့ဒီဟာကိုသွားမယ် workbook ဆိုတာသွားမယ်နော်ဒီ site highlightcomputer.com/admec202 support.htm ဒီ main site အဲ့ဒါဝင်လိုက်တဲ့ဆိုရင်ဒီမှာ specific ADMEC စာ202တွေ့မယ်အဲ့တော့ကျွန်တော် join specification ဒါကိုအခုပြောပြီးပြီအခုနောက်ကဒီ workbook ဆိုတာကို download လုပ်မယ်workbook download လုပ်ပြီးအဲ့ workbook မှာပါတဲ့အချက်လက်တွေဆက်ပြောမှာဖြစ်တယ်အဲ့တော့ workbook မှာကြည့်လိုက်တဲ့အခါမှာ page 48ကိုသွားလိုက်မယ်48သွားမယ်47 48เนาะအဲ့ workbook ကို download လုပ်ပြီးတော့မှ page 47နဲ့48ကိုသွားမယ် page 47နော် page 48ကိုသွားမယ်အဲ့တော့ specification မှာပါတဲ့เนาะ clause တွေဘာတွေရှိလဲဆိုတာဖော်ပြမယ်เนาะ specification နဲ့ပတ်သက်လို့ user တွေဘယ်လိုသုံးတယ်ဆိုတာကိုလည်းဖော်ပြရှင်းလင်းမှာဖြစ်တယ်အဲ့တော့ specification နဲ့ပတ်သက်လို့သုံးတဲ့လူတွေเนาะသုံးတဲ့လူတွေကဘာလဲဆိုရင် designer တွေရှိတယ်เนาะ client တွေရှိတယ် certifying authority တွေ estimator တွေတွက်ချက်တဲ့လူတွေ tender ဆွဲတဲ့လူတွေ contractor တွေ sub contractor တွေ contract ကိုစစ်ဆေးတဲ့လူတွေနောက်ကတရားရေးနဲ့ပတ်သက်တဲ့ representative တွေ project manager တွေ construction manager တွေနောက်က facility နဲ့ပတ်သက်လို့ manager တွေအားလည်းဆိုရင် specification မှာစိတ်ဝင်စားကြတယ်ဆိုတော့ all the designer client certifying authority estimator tenderer contractor sub contractor contract administrator legal representative project manager construction manager facility manager all have an interest in the specification နောက်ဒီလူတွေကဘာလဲဆိုရင် specification နဲ့ပတ်သက်လို့စိတ်ဝင်စားတဲ့လူတွေဖြစ်ကြတယ်အဲ့တော့ specification မှာဘယ်လိုဖြစ်မလဲဆိုစစရ descriptive ဖော်ပြရမယ်ဖော်ပြတဲ့အခါမှာဆိုရင်တော့ detail material ပစ္စည်းနဲ့ပတ်သက်အသေးစိတ်ဖော်ပြရမယ်ဘယ်လိုပုံစံနဲ့အလုပ်လုပ်မလဲဘယ်လိုတက်ဆင်မလဲဒါတွေဖော်ပြရမယ်piping နဲ့ပတ်သက်လို့ဥမာpiping တဲ့ခါမှာဆိုရင်3 mm diameter နဲ့ပတ်သက်လို့เนาะဒီလိုကိုpipe ကိုတက်ရမယ်ဒါမျိုးတွေเนาะဖော်ပြရမှာဖြစ်တယ် reference လုပ်ရမယ် reference လုပ်တဲ့ခါမှာဆိုရင်အဲ့ specification လုပ်တဲ့ခါမှာဘယ်လိုเนาะ technical standard ကိုအသုံးပြုမလဲဒါမျိုးဖော်ပြရမယ်နောက်က specification နဲ့ပတ်သက်လို့ performance standard တဲ့ခါမှာဆိုရင်တော့ဘယ်လိုမျိုးနဲ့ပေါ်ပြရမလဲเนาะဥပမာအဖြစ် performance ဆိုရင်တော့ taper ဆိုရင်1 in 120เนาะအဲ့လိုဟာမျိုး taper မျိုးဖြစ်ရမယ်
direct property ယူရတော့ဗာလဲဆို special လုပ်တဲ့ခါမှာဆိုရင်တိဆောက်တဲ့လုပ်ငန်းတွေမှာဘယ်လိုနည်းနဲ့ direct ပုံးမလဲနော် coding system တွေဥမာ data paint code system တွေမှာဆိုရင်နော် external painting ကဘယ်လိုမျိုးဖြစ်ရမလဲ internal painting အထက်အပြင်မှာဘယ်လိုဆေးဆိုရမလဲအထက်မှာဘယ်လိုဆေးဆိုရမလဲဒါမျိုးတွေအားဖြင့် specification မှာလိုအပ်တဲ့အချက်တွေဖြစ်တယ် specification means that describe the detailed material workmanship installation required to use by contractor or trade person piping 3 mm diameter based on the code. In the meantime, reference is also need a published document with the process and process products are must comply. So it also need to mention about the respective technical standard. In the meantime, the performance also need to subscribe. It subscribe is an item construction project by prescribing the desired result and the criteria. And that is the properties, it means the specific clause and nominated item of construction project reference to the trade name. So those are important aspects of the specification. The specification bureau comes out the building professionally must be electrical, mechanical, are the palmlet, are the golo, are the specification of party. You know, I must be specification, the software, they must be the palm, so I will copy out. And next special about the specification, but the software new. Things probably my job specification in must be the next special don't be lost specification yada. Specification but the building sabi electrical sabi must we not blue alamushi blue security fire telecommunication low HD electrical installation but the chelati very body balm the warm station section no that is balm and tija pobiame blue demolition low malay blue tenda bureau malay. No, the chelati are the specific yeji the chapter. Specific must we look at the reference yame section PMA a guideline for Yama. So those are the specification also requirement aspect. So in this case, we have to replace those are the part of the specification for the electrical and mechanical building service are combined. All the section must be expressed in the specification. In the meantime, we are using the next spec, this kind of the software. We are using the specification. So in this case, our next specification is you can see above there. This next the length and you like. The specification about the Namuna Bongamuri electrical service about the specification must we no look at the electrical sound, the telecommunication, the Darigono, Bahama session like Yila market. That's way specification about the Luachedi, Young Pobia kid. And especially here, Kama who says you Popia be the Kama, so that Bonsway, young Popia me. Popia the Kama, Bonsway, as we India Bonsway, Patalu, no? The aim Paddle Bonsway in the front and Paddle, no? Elevation, a shade and Paddle, Blue Bomban Piamle, Town Benny and Blue Piamle, Yaupe and Blue Miamle. Now, this session, Oma, no? Chacha like the swim, Blue Bomban Miame, Damu, Swayama. You know, deep less than a plan Popia me, do a side blending Popia me. Tabas the session Kuba Abom Nepatelo. Abom Nepatelo comes with the Aya Benyama Shiva, Saigo Pobiame, and Biloma do a Plambon Pobiame. Plambon Pobiama, Shady and now the town in Yaudi IIT, Blobona Pimle, Deoma, session Chavichi, that's when Blobona Milk Chimle, D. Chadio, Yida Pobiame does enjoy my Palme Chedi today. So the in the drawings are we need to represent the by the side plan. Side plan is a where is location of this building. In the meantime, floor plan need elevation plan must be expressed, and also the elevation by building from the different side must be included. Also, the section view is also be included. In the meantime, construction of coating need to be provided. Those are the details. So in this case, we also talking about the side plan. Side plan go yeda kama jano last side plan and the muna side plan ma pobya the last side plan the po. Side plan ma so in baba am so in do ma ski. The sweater pong ne patte below ski and swim male. Now got data location, Benyari, reference look your last swim male. Now got Nyopega Benyama shimle, not direction. Then the patte condo line, name in line pobya me. And Nima Hide, no, Landy and Namedi, street lane bar me. I'm a diadium, you go and number the bar me. And not to go, I don't know Dibo plan, DB number, no, our bar me, no. The banner bade in a puzzle at the end, a time daddy, Masame, a time daddy bar me. A bit of my island, a puzzle site, a puzzle, the side my dechari by Chedi bar me. Not to go down a puzzle, the location, that 2 pound time machine.
ဒါလည်းဖော်ပြမှာဖြစ်ဒါပါဆိုရင် site plan မှာပါတဲ့အရေးကြီးတဲ့ချက်တွေဖြစ်တယ် so this is for the XML site plan are needed we have to include the scale of the plan and the surveyor data location northern lease direction land control street name lot number and the number of adjacent lot in order to clearly identify the correct site and deposited plan exterior building dimension and site coverage building location dimension and any easement those things are need to be included in the site plan so site plan မှာဆိုရင်ပါမယ်ချက်တွေဆိုရင်အခုဒီမှာပြောပြထားတာဖြစ်တယ်ပြီးတော့မှ flow plan ဆွဲရမယ် flow plan မှာဆိုရင်တော့အဲ့ဒီ flow plan ကဒါ flow plan တစ်ခုရဲ့နမူနာပုံစံဒီ program မှာဆိုရင်တော့အိတ်ခန်းတွေကဘယ်လိုရှိမလဲနော်အဲ့ခန်းတွေကဘယ်လိုရှိမလဲဒါဖော်ပြရမယ်သူရဲ့အတိုင်းအတာတွေဘယ်မှာရှိမလဲဆိုဖော်ပြရမယ်အဲ့ခါမှာ flow plan မှာလည်းပဲအတိုင်းအတာအလုံးဖော်ရမယ်နောက်ကဒီလိုနိုင်ရန်တွေကဘယ်လိုပုံစံနဲ့တိဆောက်မလဲ concrete နဲ့ဆောက်မလားသစ်သားနဲ့ဆောက်မလားဒါမျိုးတွေနောက်တစ်ခါအဲ့ဒီမှာနော်ဝင်းပတင်းပေါက်တွေဘယ်မှာရှိမလဲ window တွေရှိရမယ်နောက်ကအဲ့ဒီမှာအဖွင့်တဲ့နေရာတွေဖွင့်ထားတဲ့နေရာဆိုဘယ်လောက်အကျယ်ဝန်းရှိမလဲelectric ပစ္စည်းတွေဘာမှတတ်ဆင်မလဲနော်အဲ့ဒါ electric ပြီးနောက်ကအဲ့မှာမီးဘိုတွေဘယ်လိုထားရမလဲလောင်စီတွေ bedroom တွေဘယ်လိုထားရမလဲနော် if တွေတော့ဒီလို design mate တွေဘယ်လိုထားရမလဲဒါတွေအကုန်လုံးကဆိုရင်ဖော်ပြရမယ်နောက်ကနော်ဒီလှေကားတွေကဘယ်လိုရှိမလဲလှေကားတွေတက်တဲ့များတွေနောက်ကအောက်ကိုဆင်းသွားတဲ့ pipe line တွေဘယ်လိုရှိမလဲဒါတွေအားဆိုရင် flow plan မှာလိုအပ်တဲ့အချက်တွေဖြစ်တယ် so this is for the typical sample of the flow plan so the all dimension needs are represented so that we have to include the all dimension type of the wall construction and thickness position of window door and the archway width of the opening position of all the electrical other equipment and appliance position of the kitchen laundry and the bathroom fitting and location of east and down bites those need to be included on the flow plan now flow plan မှာဆိုရင်ပါမယ်အချက်တွေအားဆိုရင်အခုဒီမှာဖော်ပြထားတယ်အတိုင်းအတာတွေပါမယ်เนาะဘယ်နေရာတွေဘယ်အခန်းတွေဘယ်လိုရှိတယ်ဆိုတော့ဖော်ပြရမယ်เนาะလျှက်စစ်ပစ္စည်းတွေဘယ်မှာရှိမလဲပတင်းပေါက်တွေဘယ်မှာရှိမလဲလှေကားတွေဘယ်မှာရှိမလဲ pipe line တွေဘယ်လိုဆင်းမလဲဒါတွေအကုန်လုံးကိုဖော်ပြရမယ်ဒါ flow plan ပဲအတွက်ပတ်လို့အရေးကြီးတဲ့ချက်ဖြစ်တယ်เนาะ elevation ပုံဆွဲတဲ့ကတော့ဒါ elevation ပုံ elevation ပုံကတော့အဓိကကတော့ဗာလဲဆိုရင်ပထမဆုံးဒီအမိုးကဘယ်လိုတိဆောက်ထားမလဲเนาะကျန်းခင်းကနေပြီးတော့မှညက်လက်ချက်ဒီဘလို့เนาะအတိုင်းတာဘလောက်မြင့်မလဲနောက်ဒိုးတွေ window တွေเนาะတကားပေါက်တွေပတင်းပေါက်တွေပါရှိမလဲဒါမျိုးမျိုးဒါ elevation မပါမှာနောက် elevation မှာပဲ section view ကိုခွဲခြားလိုက်တဲ့အခါမှာဆိုရင်ဒီမှာဆိုရင်ဒါအမိုးပုံတွေเนาะဒီမှာဆိုရင်ဒါပတင်းပေါက်ပုံတွေဒီမှာကြမ်းခင်းတွေဒီမှာကြမ်းခင်းမှာရှိတဲ့ footing တွေဒါတွေအကုန်လုံးအတိုင်းတာတွေဖော်ပြတယ်ဒါဆို elevation လို့ခေါ်တယ် so this is for the sample the elevation plan in this case you can see the ceiling roof and also door window and the column and the footing don't need to be included also the height between the height from the floor to the ceiling must also be included so this is a sectional view so အဲ့ sectional view မှာအခုပုံလိုက်မဲ့ဒီ ceiling ကဘလို့တိုင်းတာရှိမလဲဒါတွေဖော်ပြထားတာဖြစ်တယ်ဒါမလို့ဟောဒီဟာဆိုရင်ခုနပြောတဲ့ဒီဒါဟောဆိုရင် E107 က page 47ကနေပြီးတော့မှစာပြီးဖော်ပြနေတာเนาะအဲ့ပါ elevation ပုံတွေတွေ့ရမှာဖြစ်တယ်နောက်တစ်ခါ detail drawing ကြတော့အခန်းတစ်ခန်းချင်းစီကိုဆွဲမယ်ဆွဲတဲ့အခါမှာတစ်ခန်းချင်းစီမှာအသေးစိတ်ပေါ့လေအသေးစိတ်ပုံကိုဆွဲရမယ်အဲ့မှာပြင်တိဆောက်တဲ့အခါမှာဥပမာ footing ကိုဆွဲတဲ့အခါမှာ detail drawing ဆွဲတယ် footing မှာဆိုရင်ဒီမှာဆွဲတဲ့ concrete အတိုင်းအတာတွေတိဆောက်ရမယ့်အတိုင်းအတာတွေအဲ့မှာရှိတဲ့ဘေးမှာရှိတဲ့ဆက်သွယ်မှုတွေဒီမှာဒီလိုဘလို့ကြမ်းခင်းမှာဘလို့ခင်းမဲ့ဟာတွေအကုန်လုံးအတိုင်းအတာဆွဲတာဒါ detail drawing လို့ခေါ်တယ်ဒါကလည်း detail drawing ရဲ့ပုံစံကဒီအခန်းတစ်ခုဆွဲတဲ့အခါမှာဆိုကြည့်တဲ့အခါမှာအခန်းမှာဘယ်အစိတ်ပိုင်းတွေပါမလဲဘလို့ကြမ်းခင်းကိုခင်းမလဲဒါတွေအကုန်လုံးကဆိုရင် detail drawing ဖြစ်တယ် so this is the detail drawing for the you see the footing all the construction material construction method dimension and also the equipment fitting must be included in the meantime for if you draw the room all the drawings are drawing all the door window and location all the equipment need to be included those is the all the aspects in the detail drawing အဲ့တော့ architectural convention မှာတော့ဒါဆိုတစ်ဖက်နဲ့ဖွင့်တဲ့တကားဒါနှစ်ဖက်ဖွင့်တဲ့တကားတွေဖော်ပြမယ်ဒါပုံလေးဆွားမှာဆိုတော့ဒီလိုပုံစံမျိုးနဲ့ဒါပုံစံအပေါ်ကနေကြည့်ရဖော်ပြလာဖြစ်ဒါဆိုရင် this is for the single window the double window and this is on the arch you can draw this kind of the diagonal symbol အဲ့ဒီက wall construction ကြောက်လည်းပဲပါလေဒါဒီလို wall cavity brick wall လို့ခေါ်တယ်ဒါကတော့ brick veneer wall လို့ခေါ်တယ်ဒါ timber stud လို့ခေါ်တယ်ဒါဆို wall construction this is for the this is indicates a cavity brick wall this is a brick veneer wall this is timber stud wall so that kind of wall construction also need to be included on the drawing now this drawing မှာဆိုရင်လည်း you need raw drawing တွေပါမှာဖြစ်တယ်
Agriculture scale ကတော့နော်ပေါ်ပြလိုက် agriculture scale တွေက architecture scale တွေမှာပေါ်ပြလာတယ်နော်1 to 100ဆိုရင်1 mm ပရင်ကဆိုရင်အပြင်မှာဆို100 mm ရှိတယ်တော့ဒါသုံးနေတဲ့ architect နဲ့ပတ်သက် scale ပုံစံတွေ those are the architectural scale therefore this is a table show about the architectural scales are table so this is the how to draw the site plan floor plan elevation detail now this is subjective architectural scale ဒါ site plan တွေ floor plan တွေ detail တွေဆွဲတဲ့အခါမှာ scale ဘယ်လောက်နဲ့ဆွဲတင်လဲဆိုတာကိုဖော်ပြထားတယ် site plan ဆိုရင်တော့ဥပမာ1 to 1000နဲ့ဆွဲရမယ် floor plan ဆိုရင်1 to 100 200 elevation 1 to 200 section 1 to 200ဒါပေမဲ့ detail ကျတော့1 to 10နဲ့ဆွဲတယ်ဒါမျိုးတွေဒါချိုးကြောက်လဲ full site နဲ့ဆွဲလာမျိုးဖြစ်တယ်ဒါ architecture scale တွေဖြစ်တယ်နောက် dimension line တွေပေါ်ပြတယ်ဒါဆိုရင်အတိုင်းအတာဆွဲတဲ့ dimension line တွေပေါ်ပြတဲ့နည်းတွေဒါဆွဲတဲ့ပုံစံ dimension line ကိုပေါ်ပြလာတာဖြစ် this is for the dimension line sample တော့ exercise ကတော့ဒီဟာနေပတ်သက်တဲ့ဒီပုံကိုဆွဲလိုက်မယ်ဒီပုံမှာနော်ကျောင်းဗီဒီယိုပြန်ကြည့်တယ်ဒီဗီဒီယိုခဏပြန်ရက်လိုက်ရက်ပြီးတော့မှနော်ဒီပုံပြန်ပြီးလက်နဲ့ပြန်ဆွဲနော်ဒါပဲကိုယ့်ရဲ့ exercise ကိုဒါပထမ exercise ကိုအခုပေးမယ်ပေးတဲ့အခါမှာဆိုရင်ဒါကိုဗီဒီယိုနဲ့ကြည့်ပါနော်ကျောင်းဗီဒီယိုကြည့်တဲ့အခါဗီဒီယိုခဏရက်လိုက်နော်ရက်ပြီးတော့မှဒီပုံလက်နဲ့ပြန်ပြီးဆွဲပါဒါပါလဲဆိုရင်ဒါနဲ့ပတ်သက်တဲ့ exercise ကို1ကိုပေးတာဖြစ်တယ် so this is the exercise 1 when you are viewing the video temporarily stop the video and then you copy this diagram onto your paper so this is also the exercise 1 for the drawingဒါနဲ့ပတ်သက်ရတော့ဒါ lighting နဲ့ပတ်သက်တဲ့ incandescent light တွေ luminaire တွေပတ်သက်တဲ့ဒါ spot light တို့ flash light တို့เนาะ signal light တို့ဒါနဲ့ပတ်သက်တဲ့เนาะဟိုသင်္ကေတတွေဖော်ပြထားတယ်ဒီ fluorescent မီးကြောင်းတွေမှာ tabular တို့ fluorescent luminaire 2 lamp တို့เนาะဒါ digital lamp ရဲ့ဒါပုံတွေဒါ switch board တွေတဲ့အတိုင်းဒါပုံတွေမှာသုံးတဲ့ apply တွေနဲ့ပတ်သက်တဲ့เนาะသင်္ကေတတွေ electric heater ကိုဘယ်လိုဖော်မလဲ air conditioner ကိုဘယ်လိုဖော်ပြမလဲဒါကိုဖော်ပြတယ်အဲ့ဒီကမှလဲ switch တွေက single switch တို့ double pole switch တို့ two way switch တို့ဒါတွေဖော်ပြတယ်ဒါ those are the symbols are incandescent light symbol spotlight floodlight signal light fluorescent light signal switch board and appliance electric heater switch those are the symbols so this also the intermediate switch ဖော်ပြမယ် dimmer control switch ပုံတွေ tie switch တွေ push button တွေpower charge တော့10 ampere socket outlet ရှိတယ် multiple socket outlet ပုံစံတွေ15 ampere plug outlet တွေ threshold socket outlet ပုံတွေ multi phase plug တွေ communication ကြတော့ဒါ TV ကဒီလိုဖော်ပြတယ် wall telephone က flow telephone electric bell electric cloud ဒါတွေအကုန်လုံးက symbol တွေဖြစ်တယ် those are the symbol so you can see about the intermediate switch dimmer control switch tie switch push button power socket outlet multiple socket outlet 15 ampere socket outlet and multi-phase socket outlet communication this is a TV television wall telephone floor telephone electric bell electric cloud those are the symbols for the electrical equipmentဒါပါလဲဆိုရင်ဒီအဲ့တော့ဒါနဲ့ပတ်သက်တဲ့နောက်ပုံတစ်ခုလဲဆက်ပြီးတော့ဆွဲရမယ်ဒီပုံနဲ့ပတ်သက်လို့ကတော့နော်ဗီဒီယိုဆွဲတဲ့ခါမှာအဲ့ဗီဒီယိုခဏရပ်ပြီးမှဒီဟာပုံနဲ့ထပ်ပြီးတော့ဆွဲပါအသေးစိတ်ပုံနော်ပြန်ပြီးတော့ကူးပြီးတော့ပြန်ဆွဲ so in the point you view the video you temporarily start the video and also the copy this diagram after that I also write down the page number page number တွေဘယ် page တွေဘယ် page တွေဖတ်ရမယ်ဆိုတာကိုလည်းပြီးရင်ရေးပေးမှာဖြစ်တယ်
electric diagram တွေရတယ်ဒါအခုပြောခဲ့တဲ့ဟာတွေပုံနဲ့အဲ့တော့ electric diagram တွေကိုပေါ်ပြတဲ့ဆွဲတဲ့ခါမှာကျွန်တော် block diagram တွေ circuit diagram တွေအဲ့ဒါရေးဆွဲရမယ်နောက်က wiring diagram နော် architect နဲ့ပတ်သက်တဲ့ diagram ladder diagram တွေဆွဲရမှာဖြစ်တယ် electric block diagram တော့ဥပမာ clock နှစ်ခုကနေပြီးတော့မီးနှလုံးဒါပေးတယ်ဆိုရင်ဒါ clock နှစ်ခုရေးမယ်ဒါပဲမီးနှလုံးဒါ block ဒါဆွဲတာ block diagram လို့ခေါ်တယ် block diagram လို့ခေါ်တယ်အဲ့တော့ဒီ clock ကနေပြီးတော့မှဒီ motor ကို run တဲ့ခါမှာလည်း AC supply ရှိတယ်သူ့မှာရှိတဲ့ control timing တွေနော် starting ဒီ resistor တွေဒါနေပြီးတော့ဒီ motor ဘယ်လို run လဲဒါ block diagram နဲ့ပေါ်ပြတာဖြစ်တယ် so this is for the block diagram we are using as two switch control and two lights so this is this diagram now this is for the motor controls circuit the block diagram now wiring diagram ကျတော့ဒီ clock နှစ်ခုကိုမီးနှလုံးကိုထုတ်တာနော်ဒါက block diagram သူ့ကိုမှအသေးစိတ် wiring diagram ဒီလိုအသေးစိတ်ပြန်ပြီးပေါ်ပြတယ် clock ကနေပြီးတော့မီးလုံးဘယ်နော် contact တွေကနေဘယ်လို wire သွားမယ်ဆိုတာပေါ်ပြတယ်ဒါဆိုရင် delay wiring diagram so this is a delay wiring diagram for that one this one is only two switch control and two light so this one express the delays are connection diagram from where to where wire we connected so this is the wiring diagram အဲ့တော့ဒါနဲ့ပတ်သက်ရတော့ဒါ switch ပုံနဲ့ပတ်သက်တဲ့ဒါ motor starter circuit ရဲ့ diagram motor circuit ရဲ့ထို့အတိုင်းပဲ motor circuit ကဒါသူ့ရဲ့ block diagram သူ့မှာအသေးစိတ်ဖော်ဆွဲထားတဲ့ diagram ကလားဆိုဒါ motor နဲ့ပတ်သက်တဲ့ starter circuit ရဲ့အသေးစိတ် diagram အဲ့လိုဖော်ပြထားတာဖြစ်တယ်အဲ့တော့ circuit diagram ဆိုရင်ဒါက motor အဓိက wiring circuit ရဲ့ပုံစံမီးလုံးနှလုံးဆွဲတယ်မီးခလုံးလုံးကနေမီးလုံးပိတ်တယ်ဒါဒီ motor circuit နဲ့ပတ်သက်တဲ့အသေးစိတ်ဆက်သွယ်တဲ့ diagram ဖြစ်တယ် so this is for the two light control two switch control and two light so this is details are expression of the details are motor electrical wiring diagram နောက်တစ်ခု ladder diagram ကျတော့တစ်ဆင့်ပြီးဆင့်သွားတာဆင့်ပြီးဆင့်မှာဒီအဆင့်သွားတယ်ဒီနောက်ဆင့်သွားတယ်ဆင့်နော်အလုံးလုံးဆောင်မှုကိုသွားလာပေါ်ပြလာလို့ ladder diagram လို့ခေါ်တယ် so ladder diagram means a step by step diagram so when this state after that this is power will go flowing this is power will flowing so this is the from here top to down the operation will be going down so this will be the motor ladder diagram ခေါ်တယ် ladder diagram ကျတော့ပါလေအဆင့်ဆင့်အပေါ်ကနေပြီးတော့အောက်ကိုဆင်းသွားတာဒါမှဒီအလုပ်လုပ်တယ်ပြီးမှဒီအပိုင်းလုပ်တယ်ဒီအပိုင်းလုပ်တယ်အဲ့လိုတစ်ဆင့်ဆင့်အလုပ်လုပ်မှုအပေါ်ကနေအောက်ကိုဆင်းသွားတာကို ladder diagram ကိုခေါ်တယ်သူက control circuit တွေပါဆိုအဲ့ ladder diagram ကိုသုံးတာဖြစ်တယ်အဲ့တော့အခုပေါ်ပြတဲ့ဟာတော့ drawing နဲ့ specification တွေအကြောင်းပေါ်ပြတယ် drawing ညာဆိုရင်ဘယ်လိုရှိတယ် specification ကဘယ်လိုရှိတယ်ဒါကိုပေါ်ပြတာဖြစ်တယ်အဲ့ဒါပါလေနောက်နော် addition နဲ့ exercise ကိုထပ်ပြီးပေါ်ပြမယ်ပေါ်ပြတဲ့ခါမှာဆိုရင်ဒီအောင်ကတော့နော်ဒီလိုတိဆောက်တဲ့ခါမှာ line ကိုဆွဲတဲ့ခါမှာဆိုရင်ဒီလိုနော်ဒီတံပြားတွေဒီမှာ trust ပဲပေါ့လေဒီရက်မတွေဒီမှာစုပြီးတော့နော်ဒီလိုတက်ဆင်တဲ့ပုံကိုပေါ်ပြတယ်ဒီမှာဆိုဒီရက်မဟိုမှာဒီရက်မတန်းနှစ်ခုတွေကနေပြီးတော့ဒီမှာမူလီတွေစုပ်ပြီးတက်ဆင်တဲ့ပုံဒါကိုဖော်ပြတယ်ဒါအဲ့လိုပုံစံနဲ့ line တွေဖော်ပြခြင်းဖြစ်တယ် so this is for the UR truss construction so component of the electric mechanical beam those beams are they are bolted together to the major beam so this is for the construction line diagram ဒီ construction line diagram ကဒါအသေးစိတ်ဒါမှသူ့က block diagram နဲ့ဒီဖော်ပြလိုက် this is for the delay construction but this is for the block how this one constructed outline ကိုဖော်ပြတဲ့ပုံကဖော်ပြတယ်ဒီ outline ဒီ shape ကိုနော်ဖော်ပြတဲ့ပုံဒါကတော့ center line ကိုဖော်ပြတဲ့ပုံဖြစ်တယ် this is for the outline and this is for center line diagram and this is for the dimension lines are representation when you break that thing this will break line ကတော့ဒီ shape ကိုဖြတ်တဲ့ပုံဆိုရင်ဒါ break line နဲ့ဖော်ပြရရင်ဖြစ်တယ် section line ကတော့ဒီဟာကိုဘေးကနေကြည့်တဲ့ပုံကဒါ section line ဒါကိုဖြတ်ပြီးတော့နော်ဒီဟာရှိတဲ့ဟာကိုဒီကနေဖြတ်ကြည့်လိုက်ဖြတ်ပြီးတော့ဘေးကနေကြည့်တဲ့ပုံကိုလာဖော်ပြလိုက် section ကို line ကိုခေါ်တယ်So this diagram, so this is a beam, this is we cut and we look from this side, so you can see this one. This is a section line diagram. But the puzzle of people, no, popular extension line, hidden line, ladder line, that you popular. Now to go to orthogonal projection, orthogonal projection ကဒီပုံကိုနော်ဒီပုံကိုမှအပေါ်ကကြည့်လို့ရတဲ့ပုံတွေဒီပုံဖြစ်မယ်ဒါဆိုသုံးထက်ဖက်မြင်နဲ့ဆွဲလိုက်တဲ့ပုံသူကအပေါ်ကနေကြည့်လိုက်မယ်အပေါ်ကနေကြည့်ရင်ဒီပုံထွက်လာတယ်ပြီးတော့မှဒီဘက်ဘေးကနေကြည့်မယ်ဒီဘက်ဘေးကကြည့်လို့ရတယ်ဆိုရင်ဒီပုံထွက်လာတယ်နောက်ကဒီကနေကြည့်မယ်ဒီဘက်ကနေကြည့်မယ်ဒီဘက်ကြည့်လဲဆိုရင်ဒီပုံထွက်လာမယ်နောက်တစ်ခုက
后边ကနေပြန်ပြီးပြောင်းပြန်ကြည့်မယ်ဆိုရင်ဒီပုံထွက်လာမှာဖြစ်တယ်နောက်ပြီးဒီအပေါ်ကအောက်ကနေပြန်ပြီးလှန်ကြည့်တယ်ဆိုတော့ဒီပုံဖြစ်လာမယ်အဲ့တော့ဒီပုံတစ်ခုတည်းကိုပဲနော်ဒီဘေးကနေကြည့်တဲ့ပုံဒီပုံအပေါ်ကနေကြည့်ရင်ဒီပုံဖြစ်တယ်နောက်ကဒီဘက်ကနေကြည့်လို့ရတဲ့ပုံကဒီပုံထွက်လာတယ်ဒီဘက်ကနေကြည့်တဲ့အခါဒီပုံပြန်ထွက်တယ်အောက်ကနေကြည့်လို့ရတဲ့ပုံကဒီပုံဖြစ်တယ်ဒါကဘာလဲဆို orthogonal projection လို့ခေါ်တယ်ဒီသုံးဘက်မြင်တဲ့ပုံမှာအဖက်ဘက်ကနေကြည့်တာ so this is for this three dimension drawing so this dimension drawing you will look from this from above so you can see this side you look from this side so this will be diagonal here you look from this side so this will be diagonal you from the opposite side this will be diagonal here and you come from the bottom this will be here so this three dimension diagram we look at the different view how you see it right and then you draw this way there front view plan view side view so those are the elevation those are orthogonal projection အဲ့ဒါလည်းပတ်သက်တဲ့ orthogonal projection မှာဒီ shot တွေလည်းဒီ shot ကိုကြည့်တဲ့အခါမှာဒီဘက်ကြည့်တဲ့အခါမှာဆိုရင် shot ကပုံနဲ့ပုံပေါ်ပြထားတယ်เนาะ shot ပုံเนาะဒီကနေကြည့်လို့ရတဲ့ပုံเนาะအဲ့ဒီပေါ်ပြရတယ်အဲ့တော့ဒါနဲ့ပတ်သက်လို့เนาะ exercise လုပ်ရမယ်เนาะလုပ်တဲ့အခါမှာဆိုရင်ဒီပုံကိုအခုပေးထားတဲ့ပုံကမှအပေါ်ကနေကြည့်ရင်ဘယ်ပုံထွက်မလဲဒီဘက်ဘေးကနေကြည့်ရင်ဘာပုံထွက်မလဲဒီဘက် A ကနေကြည့်ရင်ဘာပုံထွက်မလဲအဲ့ပုံဆွဲရမယ်ဒါ exercise ပဲเนาะဒီဗီဒီယိုခဏရက်ပြီးတော့မှအခုဒီပြထားတဲ့ပုံအပေါ်ကနေကြည့်ရင်ဘယ်ပုံထွက်မလဲ B ကနေကြည့်ရင်ဘယ်ပုံထွက်မလဲအဲဒီ A ကနေကြည့်ရင်ဘာပုံထွက်မလဲခင်ဗျားတို့เนาะပုံမှာဆွဲလိုက်เนาะအဲ့ဒါပါလဲဆိုရင် exercise ဖြစ်တယ် so this is for the student exercise you just temporarily stop this video and you look at this you sketch the diagram from the plane from the side view A and from the side view B from the front view A and from the side view B so you need to draw the things so this is what exerciseနောက်တစ်ခုကတော့ဒါ section ဖြုတ်တဲ့ပုံဒီဟာနဲ့ပတ်သက်ဒီ shot ကဒါအောင်မှတော့ဒီမှာ hexagon နဲ့ဖြတ်လိုက်တယ်ဖြတ်လိုက်တဲ့ခါမှာဆိုရင်ဖြတ်လို့ရတဲ့ပုံကဒါပုံပဲဒါ section view လို့ခေါ်တယ်ထို့အတွက်ဒီမှာရှိတဲ့ဒီပုံဒါ hexagon နဲ့ဖြတ်လိုက်တယ်ဖြတ်လို့ရတဲ့ပုံကကြည့်လို့ရတဲ့ပုံက section view လို့ခေါ်တယ် so this is for the sectional view so we cut this in by the hexagon and this one you can see like it and also this block you can cut and you can see so this is a sectional view now sectional view နဲ့ပတ်သက်လို့ခင်ဗျားတို့အနေနဲ့ဆိုရင်ဒါနဲ့ပတ်သက်လို့ဒါ exercise เนาะကြည့်မယ်ဒီဒါနဲ့ပတ်သက်လို့ section view လဲထို့လို့ပဲဒီဟာရှိတဲ့ block ကိုမှအဲ့ BB line နဲ့ဖြတ်လို့ရတဲ့ပုံဒီပုံဖြစ်တယ် AA line ရဖြတ်ပြီးတော့ကြည့်လို့ရတဲ့ပုံကဒီပုံဖြစ်တယ် so this is also the plan this plan is this is the we cut through the BB and you look at so this diagram and you cut across from the AA and you look over here you see that this diagram this is also the sectional view of that one so this sectional view we cut in line the BB line cut in line AA line so from the BB line AA line you look at you can see that those diagram so this is for the section AA this is section BB အဲ့တော့အခုเนาะသင်ခဲ့တဲ့သင်ခန်းစာကိုမှပြန်ပြီးတော့အချင်းချုပ်လိုက်တယ်ဆိုရင်เนาะကျွန်တော်အခုဗာသင်ခဲ့လဲဆိုရင်တော့ဒီနေ့ပတ်သက်လို့သင်ခန်းစာ specification အကြောင်းသင်တယ် specification ကဘယ်ကနေပြီးတော့เนาะ website ယူရမလဲဆိုရင် ADMEC202 highlightcomputer.com/ADMEC202sport.agm အဲ့ရနေသွားလိုက်တဲ့ခါမှာဆိုရင်ဒီမှာဒီ site ကိုတွေ့မယ်เนาะ drawing specification workbook အဲ့ဒါကြီးလိုက်ကြည့်တဲ့အခါမှာဆိုရင်အဲ့ဒီ page 81ဒီမှာ specification နဲ့ပတ်သက်တဲ့အကြောင်းအရာတွေကျွန်တော်ပြောထားတယ်နောက်ကဒီ workbook ဆိုတာကို download လုပ်ရမယ် workbook က download လုပ်ပြီးတော့အဲ့ workbook ကဆိုရင်ဒီ workbook မှာ page 48ကနေစမယ်အဲ့ workbook အကြောင်းကိုရေးမယ်ဒါ workbook page 48ဒါ specification နဲ့ပတ်သက်ထပ်ပြီးပေါ်ပြလာတယ်เนาะ specification အဲ့ဒါမို့ဒီ workbook ရဲ့ပတ်သက်တဲ့ page number က workbook page
48 to 50, 61 to 71. So page 48 to 50, 61 to 71. We're not going to download like 48 to 50 specification down to your body. Now got 61 to 71 goes very down for 61 to 71 that's for 61. And about the elevation bone, bone, she the cyber baba, she the area, no, I bone, never the exercise. Page 61 to 71. Page 61 to 71. The bone about the architecture, drawing bone, she there. Now, Daddy will swear that I met, but then no, I might give up. Page 61 to 71. Roma, page 87, 88. 87, 88 ကဒီပုံလေးဒီ circuit diagram နဲ့ပတ်သက်တဲ့เนาะ block diagram တွေ circuit diagram တွေဘယ်လိုရှိလဲဒါတွေကိုဖော်ပြလာတာเนาะဒီစစ်ပုံနဲ့ပတ်သက် circuit diagram တွေကိုဖော်ပြလာတဲ့ဒီပုံတွေเนาะ electrical နဲ့ပတ်သက်တဲ့ပုံဆွဲတွေကိုဖော်ပြထားတာဖြစ်တယ် ADMEC ကเนาะနောက်တစ်ခါကျတော့ page 91ဒါနဲ့ပတ်သက် letter diagram ပါရှိလဲဒါမျိုးဖော်ပြထားတယ်ဒါပြောဖော်ပြထားတဲ့အကြောင်းအရာတွေပြီးတော့မှเนาะနောက်တစ်ခုကတော့ video ပဲကြည့်လိုက်နောက်ကကျွန်တော် video မှာဖော်ပြထားတာဒါနဲ့ပတ်သက်တဲ့ session view တွေเนาะ session view တွေအကြောင်းကျွန်တော်အခုပြောခဲ့တဲ့ video အဲ့မှာပြန်ပြီးကြည့်ပါเนาะဒါကဘာလဲဆိုရင်ဒီ mechanical နဲ့ပတ်သက်တဲ့ session view တွေအကြောင်းဖော်ပြထားတာဖြစ်တယ်ဒီ cutting view တွေဘယ်လိုပုံစံရှိသလဲဒါတွေဖော်ပြထားတယ်အဲ့တော့ session view ကိုဖော်ပြတဲ့အခါမှာเนาะစာရင်းကနေဒီ mechanical assembly နဲ့ပတ်သက်တဲ့ပုံကိုကျွန်တော်ပြောတယ် mechanical assembly ဘယ်လိုပုံစံရှိလဲเนาะသူနဲ့ပတ်သက်တဲ့ပုံစံတွေနောက်တစ်ခုကအဲ့ဒါနဲ့ပတ်သက်လို့တိဆောက်မှုပုံတွေorthogonal projection ကဘယ်လိုရှိလဲเนาะဒါပုံနဲ့ပတ်သက်လို့เนาะ orthogonal projection အကြောင်းကျွန်တော်ပြောပြတယ်ဘယ်လိုပုံစံရှိလဲဘယ်လိုဘေးကနေကြည့်တဲ့ပုံတွေအပေါ်ကနေကြည့်တဲ့ပုံတွေဘယ်လိုရှိလဲဒါကိုပြောပြတယ်เนาะသူနဲ့ပတ်သက်တဲ့เนาะ session view တွေဒါနဲ့ပတ်သက်တဲ့ exercise ကိုကျွန်တော်ပေးတယ်ပြီးတော့မှเนาะအဲ့ဒါနဲ့ပတ်သက်တဲ့เนาะ time ပုံဒါကဘာလဲ session view ဖြတ်လို့ရတဲ့ပုံတွေဘာရှိလဲဆိုတာပေါ်ပြတာဖြစ်တယ်အဲ့တော့ဒီနေ့သင်ခဲ့တဲ့သင်ခန်းစာကဘာလဲဆိုရင် session အကြောင်းမှာဒီ page ကိုကြည့်ရမယ်เนาะ session ကခုနကျွန်တော်ပြောခဲ့ပြီးဒီ workbook ကို download လုပ်လိုက်နော်ဒီမှာရှိတဲ့ workbook ကို download လိုက်ရမယ် ADMEC support ဆိုတာကို download လုပ်လိုက်မယ် download လိုက်ပြီးတော့အဲ့ရနေပြီးတော့ specification ကိုတွေ့မှာဖြစ်တယ်အဲ့တော့ www.highlightcomputer.com/admec202support.htm အဲ့ဒါကို download လုပ်ပြီးတော့မှ drawing and specification ကို download လုပ်လိုက်လုပ်ပြီးရင် page 81เนาะ page 81ဆိုတော့ကျွန်တော်ပြောခဲ့တဲ့ specification တွေအကြောင်းကျွန်တော်ပြောတာဖြစ်တယ်ပြီးတော့မှနောက်ကဘာကိုလုပ်ရမလဲဆိုရင်ဒီမှာပါတဲ့ workbook ဆိုတာကို download လိုက် workbook ဆိုတာ download လုပ်ပြီးတော့အဲ့ workbook မှာပါတဲ့ page 48 to 50
နော်အဲ့မှာ specific ကြောင်းပြောပြတယ်61 to 71က drawing တွေကြောင်းကိုဆက်ပြီးရှင်းပြပါဖြစ်တယ်ပြီးတော့ page 88 87နော်ဒီຢာတွေကဆိုရင်ခုနပြောတဲ့ workbook မှာပါတဲ့အကြောင်းအရာတွေ specification ကြောင်းကိုထပ်ရှင်းပြတယ်ရှင်းပြပြီးတော့မှနော် drawing နဲ့ပတ်သက်တဲ့နော်ဒီ civil drawing တွေအိမ်ဆွဲတဲ့ပုံနဲ့ electrical drawing တွေကျွန်တော်ဖော်ပြတယ်နောက်ဆုံးဗီဒီယိုမှာကျတော့ mechanical ပုံနဲ့ပတ်သက်တဲ့အကြောင်းအရာကိုဖော်ပြတာဖြစ်တယ်ဒါကဘာလဲဆိုရင်ဒီနေ့သင်ငါးစာပဲဖြစ်တယ်ADMEC202 နော် engineering practice ကောင်ကိုဖော်ပြတာဖြစ်တယ်အခု engineering practice က ADMEC202 ကဒီနေ့ကဆိုရင်ဒါ drawing တွေ specification တွေအကြောင်းပြီးသွားပြီနောက်အချိန်မှာတော့ကျွန်တော်ဘာသင်မလဲဆိုရင်နော် illumination နော်အိမ်မှာအလင်းရောင်ညှတောင်ဘယ်လိုစီစဉ်မလဲပြီးတော့မှ emergency system အရေးပေါ်စနစ်တွေဘယ်လိုပြုလုပ်မလဲနော် control protection နော်ဘယ်လို circuit ကိုကထိန်းချုပ်ကာကွယ်မလဲဒါမျိုးတွေဒါတွေကတော့နော်ကျွန်တော်က electrical mechanical civil ရောအကြောင်းဝင်တယ်ဒီအိမ်မှာပြည့်တဲ့မီးတပ်ဆင်တဲ့စနစ်ကလည်းပဲဒီအိမ်မီးတပ်ဆင်ရဲရဆိုရင် architect တွေနဲ့လည်းအကျုံးဝင်တယ် emergency system ကတော့ electrical mechanical civil ရောအားလုံးနဲ့အကျုံးဝင်တယ် control နဲ့ protection ရော electrical နဲ့ mechanical ဒီအခန်း၃ခန်းကိုဆက်ပြီးတော့နောက်အချိန်တွေမှာဆက်ပြီးရှင်းမှာဖြစ်တယ်နောက်အချိန်ကတော့ရှေ့ဘက်ပုံတစ်ခုမှာဆက်ပြီးတော့သင်ပေးမှာဖြစ်တယ်မနက်ဖြန်ကတော့နော် professional diploma B special course program ဖြစ်တယ်ပုံမှန်ပြီးတော့ Sunday နဲ့တနင်္ဂနွေကပုံမှန်ပဲ Sunday နေ့မှာ advanced diploma သင်တယ်တနင်္ဂနွေနေ့မှာ professional diploma B ကိုဆိုသင်တယ်ဗုဒ္ဓဟူးနေ့ကလည်းပဲအခုကအချိန်ပိုထပ်ပြီးယူပြီးသင်ထားတာဖြစ်တယ်ဗုဒ္ဓဟူးနေ့မှာတော့ advanced diploma ရင်သင်နော် advanced diploma ကိုဆိုသင်တယ်အဲ့တော့အခုသင်တဲ့နော် ADMEC ကဆိုရင် advanced diploma electromechanical and construction engineer တွေ electrical ရော mechanical civil ရောသမားတွေအားလုံးပဲအကျုံးဝင်တာဖြစ်တယ်ဒီဟာကိုနဲ့ပတ်သက်လို့ဒီ advanced diploma ဆိုရင် online နဲ့အချိန်မျိုးတက်လို့ရတယ် IQI ရဲ့ပုံမှန် course ကတော့ electrical mechanical civil course က semester နှစ်ခုနဲ့လက်ခံတယ် semester 1ဆိုရင် January မှာ enrollment လက်ခံတယ် semester 2ကတော့ June July မှာ enrollment လက်ခံတယ်ဒါ electrical mechanical civil သမားတွေအားလုံးဘယ်အားမဆိုအားလုံး combine ဖြစ်ပြီးတော့တက်နိုင်တာကတော့ဒီ online အခုကျွန်တော်သင်နေတဲ့ advanced diploma in electromechanical construction engineering အဲ့ဒါကဘယ်သူမှဆိုတက်လို့ရတယ်ဘယ် discipline လို့တက်လို့ရတယ်ပြီးသွားတဲ့အခါမှာကျွန်တော်က BE program ရဲ့ year 3ကိုလည်းဆက်ပြီးတက်လို့ရတယ်အဲ့တော့ကျောင်းလုံးနေတဲ့နီလာနှစ်ခုရှိတယ်ကိုယ်တိုင်နဲ့တက်ပြီးတော့နော်ဒီလို advanced diploma တက်ပြီးတော့ BE program ဆက်တက်လို့ရတယ်ထို့အတူပဲအခုလို online program နဲ့လည်းနော်တက်ပြီးတော့ BE program ဆက်တက်လို့ရတယ်နီလာနှစ်မျိုးလည်းလုပ်ထားတာပေါ့နော်လောဆယ် IQI ရဲ့အကြောင်းတွေကတော့ရန်ကုန်ရဲ့မန္တလေးရဲ့ PM မှာ၃ကျောင်းရှိတယ်ရန်ကုန်မှာ campus တစ်ခုရှိတယ်တောင်ကလာပါ9ရပ်ကွက်သူရ2လမ်းမှာ campus တစ်ခုနောက်ပြီးတော့12ရပ်ကွက်မြစ်တာလမ်းမှာနောက် campus တစ်ခုနှစ်ခုကျွန်တော်ရှိတယ်နော်တခြားအရန် campus လည်းရှိသေးတယ်နော်ရန် campus ကကြောင်ပြောင်းဒဂုံသီးမှာလည်းအရန် campus တစ်ခုရှိတယ်နောက်ယူဇနာမှာတော့ကျွန်တော်ဖွင့်ဖို့စီစဉ်ထားတယ်လောဆယ်ကအဲ့ဒါ renovation လုပ်ဖို့အတွက်လိုသေးတယ်အဲ့တော့လောဆယ်ကကျွန်တော်ကဥက္ကလာပိုင်းကိုရေးထားနေတာနောက်တစ်ခါပြည်မှာတော့ပြည် Technical Institute ဒါကလည်းဆက်ပြီးသင်နေတယ်နောက်မန္တလေးမှာလည်းရှိတယ်မန္တလေးမှာတော့ကျွန်တော်တို့ IQI မန္တလေး Technical College ကဒေါ်ရင်မင်းသူပါနေဦးစီးပြီးတော့သင်နေတာဖြစ်တယ်ဒါတွေကကျွန်တော်တို့ရဲ့ဒီသင်နေတဲ့အစီအစဉ်တွေဖြစ်တယ်အဲ့တော့ရန်ကုန်မန္တလေးကအထက်ပမာပြည်ကကျောင်းသားတွေကမန္တလေးမှာ enroll လုပ်လို့သင်တယ်လို့အောက်ပမာပြည်ကျောင်းသားတွေကရန်ကုန်မှာ enroll လုပ်သင်တယ်ဒါမှမဟုတ်လည်းပြည်မှာလည်းလုပ်လို့ရတယ်နော်ဒါပေမဲ့အဲ့တခြားနိုင်ငံအနှံ့ကျောင်းသားတွေနော်ရန်ကုန်မန္တလေးမလာနိုင်ဘူးနောက်အလုပ်လည်းမအားတဲ့လူတွေနေရတော့အခုလို online နော်မြန်မာ professional engineer group အဲ့ဒီ website မှာအခု site မှာကျွန်တော်ပြီးရင်တင်မယ်အဲ့ရနေပြီးအခု live ထုတ်လွှင့်တဲ့သင်ခန်းစာတွေကိုလေ့လာပါနော်လေ့လာပြီးတော့နောက်တစ်ခါဒါပေမဲ့ကျွန်တော်တို့ဟိုနော်တရားဝင်နော်စီးရင်သွင်းပြီးတော့မှနော်ဒီ assignment တင်မှလည်းကျွန်တော်လက်မှတ်ကိုထုတ်ပေးလို့ရမယ်ဒါပေမဲ့အခုကျွန်တော်သင်တဲ့ ADMEC202 နဲ့ပတ်သက်တဲ့နော်ဒီ assignment တွေကိုပြုလုပ်ပါလုပ်ပြီးတော့မှကျွန်တော်စီတင်ပြပါနော်တင်ပြပြီးတဲ့ခါမှာဆိုရင်ကျွန်တော်တို့ကနော်အကုန်လုံး unit အားလုံးပြည့်စုံသွားတဲ့ခါမှာဆိုကျွန်တော်ကလက်မှတ်ထုတ်ပေးလို့ရတယ်အားလုံးကတော့ unit က10 unit ရှိတယ်ဒီအချိန်ကတော့6လတစ်နှစ်လောက်တော့အချိန်ယူပြီးတော့အကုန်လုံးပြီးအောင်သင်ရမှာဖြစ်တယ်အဲ့တော့အားလုံးနော်ဒီလောက်ပါပဲဒီနေ့တော့နော်ဗုဒ္ဓဟူးနေ့မှာထပ်ပြီးတော့စုံရတာပေါ့နော်